မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ကြောင်ကရောက်လာ။ငါတို့ဒီကားထဲဘာကြောင့်ရောက်လဲ။မင်းသိပါလေ။မင်းမတိကြောင်ရှောင်းနေတာမဟုတ်လား။ဟာကျွန်တော်ဘယ်သိမှာမှမသိဘူး။ဟေးမင်းမသိဘူးဆိုရင်ငါပြောပြမယ်။မင်းငါလုံးမဲ့ခွင်းကိုဝင်ရှုပ်တယ်။မင်းဝင်လုသွားတယ်။မင်းညစ်ပတ်လို့ငါစီးပွားကြီးပြတ်သွားတယ်ကွာ။အဲ့ဒါကြောင့်ငါဒီကားကိုရောကြီးဖြစ်တိတ်နေကွာ။ညာကွာအလုပ်တစ်ခုလုပ်ခိုင်းနေတာစဉ်းစားလား။ကျွန်တော်ကမရဘူးကွာ။ချက်ချင်းပဲဘုံတန်းခင်ဗျားတို့အဲ့ဒါကြောင့်ခင်ဗျားတို့ညံ့လို့ခင်ဗျားတို့ခံလာပဲကျွန်တော်လှင်လို့ခံလဲသူစားတဲ့ဆိုဇကားရှိတာပဲဟဲ့ကမင်းစီးမရှိတဲ့ဇကားကြီးလာမပြောနဲ့နော်စီးပွားရေးလုပ်တာစီးနဲ့ကန်းနဲ့ရှိရတယ်ကွာမင်းအညစ်ပတ်လို့ဒီလိုဖြစ်သွားတာဒါကြောင့်ငါဒီကားကိုတိမ့်နေဆိုမင်းသိအောင်လာဆောင်နေတာတော်ထားရဲ့ကွာတော်ထားတဲ့သွားကိုမင်းတွေအဲ့လိုချင်း၆တိုင်းသာကြောက်နေရမယ်ဆိုအောင်တိုက်တာဒီအချိန်ကြီးအသက်ရှင်နေမှာမဟုတ်ဘူးကြည့်ပြောပဲလိုက်ဖို့ပြန်ကားကမရှိလေခင်ဗျာမရှိဘူးပြောတာမို့လိုက်ဖို့ပြန်မပြောဟဲ့အောင်နေဒီကောင်စကားများလေကွာဟာကွာဒါလာခင်ဗျားကတော့တားသမီးသာရှိသေးတာကြီးကြီးမရှိတော့ကျွန်တော်ရဲ့စာရင်ငိမ့်ရန်ကျွန်တော်မှာတော့ဗျာဒီလိုမနဲ့ကိုလမ်းလျှောက်ဖို့အရင်ကြီးကြီးအလစ်ချောင်းပြီးတော့ထွက်လာတာဗျာဒီမှာကျွန်တော်လည်းငိမ့်ရန်နဲ့ထင်းမနေနဲ့ဟမ်ငိမ့်ရန်နဲ့မထင်နဲ့ခင်ဗျားတို့လိုချောင်းပြီးအလစ်ထွက်တဲ့အရာတော်ကျွန်တော်လိုချင်တာဟာဟာလာအဲ့လိုဆိုရင်လည်းဗျာခင်ဗျားတားပဲဖြစ်ဖြစ်မွေးစားတဲ့သမီးပဲဖြစ်ဖြစ်အိမ်တော်ပြုတ်ပြလိုက်ပေါ့ဗျာအိမ်တော်ပြုတ်စေချင်တာကြာလာပြီယခုတည်းတရားဥပမာတုတ်တုတ်မထုတ်သေးဘူးကျွန်တော်ကဘယ်သူလဲတန်ရုံးစီရှိလို့လားမသိဘူးကျွန်တော်သားဆိုယခုတက်တိုင်လူယိုကြီးသူ့ပဲကြိုက်မယ်လူမရှိလို့လား तू ကပဲကြိုက်တဲ့လူမတွေ့လို့လားမပြောတာသာသူကမြတ်သားလိမ်မာတာပေါ့ဗျာစီးပွားရေးနဲ့အရှာဖွေကောင်းဆိုရှာဖွေတော့ကောင်းပါလေဒါမှမဟုတ်ဒီကောင်ကအပေါင်းတင်းနေပုံမှာဒီကောင်ကဖြန်ကြလွန်းကြီးဟာစင်ပွားရေးသမားပဲဗျဖြန်ကြကြလူလဲကြကြဒါကောင်းတာပဲဗျမကောင်းဘူးကြာလို့ရှိရင်သူ့မှာအပေါင်းတင်းနေအကုန်လုံးဟာညော့သွားမယ်အဲ့ဒါကိုကျွန်တော်ကစိတ်မချဘူးအဲ့လိုဆိုလေခင်ဗျားဖြောင်းပြလိုက်ပေါ့ဗျဟောဖြောင်းပြတာပါအချိန်တသိမ်းအားကိုပေါက်နေပြီဒီကောင်ငယ်ချင်းကိုဖြောင်းဘူးဗျဖေးသူကိုအေးပေါ့ဒါဟာခင်ဗျားလားဗျာနောက်တာပါဗျာခင်ဗျားကိုနောက်တာပါဒါနဲ့ခမရသမီးလေးရောဘူဇာသမီးရဟာတော်ရဘက်ဆုံးဟာတော်ရ
ဒီလိုဆိုရင်ခမည်းမြည်ချီရအောင်ခမည်းသားနဲ့အဲ့ဒီမွေးစားသမီးကိုပေးစားလိုက်ပါလားဗျာ။ဩဖြစ်စေချင်တာကြားလာပြီဒါနဲ့ဖေးခွင်ပြောလို့မကောင်းဘူးဗျာ။အဲ့ဒါကြီးဟုတ်တာပေါ့ဗျာ။လောကကဒီတိုင်းပါပဲ။အဆိုးနဲ့အကောင်ကဒွန်းတွဲနေတာ။ကိုဘလောက်ကြီးဖြစ်စေချင်မယ်လို့မဖြစ်ဘူး။သူဖြစ်ချင်တယ်လို့ဖြစ်သွားတာဗျာ။ဟုတ်တယ်မလား။ဒီတိုင်းပဲဒီတိုင်းပဲ။ဒါလောကနာလောကနာမယ်။ဒီရွယ်ရွယ်လေးကြတော့မယ်နော်အရွယ်ကြရင်လည်းကြပါစီတော့အေးစင်းရင်ညာမစစ်လို့မရဘူးခင်ဗျာလာကုန်လည်းစင်းစစ်ဝင်ပြလားညာလည်းနော်ဖေဦးကိုပြည့်စုရအခုခစ်တင်တွေလည်းလိုက်ခိုက်နေရပြီးတော့အလုပ်ထဲမှာလည်းခြားဘက်ကိုရမ်းနေရတယ်ညဘွားကြီးဒီလိုပဲသွားရမှာငါကဒီလိုမနေလို့နောက်ပြန်နေရမှာအိမ်နောင်လေးပါလေမဖြစ်တော့ဘူးလားလို့ဟုတ်တယ်ညီလေညီမပညာလည်းစုံပြီးဘုဆောင်ကစီလည်းတင့်တရှိပြီဆိုတော့ဒါမင်းကတော့တော်တော်ဟုတ်နေပြီကွာဒီလိုတာတခုကတော့ပေါ်ပဲเนาะမင်းတို့ကဘယ်လိုပါနဲ့အခုတော့မှငါလုံနေငါမအားရကြတယ်မှာယောက်ျားယုံယောက်ျားတို့အချိန်မပေးနိုင်ပါဘူးခဲ့ငါ့ဘွားမှာလေဖြူနေအခုနဲ့ရှိနေလို့ရှင်ငါ့ဘွားပြည့်စုံနေပြီပဲအဲ့လိုပြောလို့လည်းမရဘူးကဲသူတို့ဆိုတာနေ့ရက်သွေးစားရင်းနေမှာမဟုတ်ဘူးနေ့အဲ့လိုမပြောပါနဲ့ဟာငါကမွေးစားသမီးဆိုပေမဲ့ဖြူဖြဲငါ့ကိုသမီးရင်းလို့ချစ်တာပါငါကလည်းဖြူဖြဲတို့ကိုကြီးတို့ပေါ်မှာငါရဲ့အဖေရင်းအကိုရင်းတွေလို့ပဲချစ်တာကစားတော့ပြောနေတယ်။မလားအဲ့လိုတော့ပြောလား။တိတ်ပြေစီကခုကျမ်းမာရတဲ့ကောင်ကတော်တော်စသေးဝမ်းသူတို့နှစ်ယောက်ပဲကျန်တယ်။ခိုးတဲ့ကမိမမီးတို့မပြောနိုင်ဘူး။ကဲယူရင်သူတယောက်ပဲကျန်တယ်။ငါအဲ့ဒါကိုဆွေးပြီးပြောနေတယ်။ဟဲ့လို့ဘယ်လိုလဲပြောရတော့မှတိတ်နေနေကြောင်းတတ်ဖို့ငါလည်းပဲသိပါမလဲ။တနေ့ငါလုပ်ငန်းချင်းတူတာမှမဟုတ်တာ။ညတော့ရာဘိုင်းလျှောက်ပြောနေမှလည်းမသိဘူး။ညတော့ငါစကားလဲလဲပြောနေငါလုပ်တယ်မပြီးတော့ကဲသွားကြလုပ်ကြရှာလုပ်ကြတော့။ချော့ချော့ချော့ဆဆုံးကတော့ရေချိုခန်းနဲ့ဝင်သွားတွေ့တယ်ခင်ဗျဘဘာကောင်းမယ်နေဘာလာလို့လာကော်ဖီတော့တော်တော်ဘဘာဟုတ်အခုအလုပ်ကိစ္စအပြင်ထွက်ရင်တခါလေးတောင်းမစမ်းခင်မင်းသွားနေပါဦးဘာလဲဘဘာမူဘိုးပဲမလားဆောင်းထိုက်စမ်းပါမင်းရလည်းလုပ်တရားများသမီးရလည်းလုပ်ကများမင်းတို့နိုင်ငံလည်းစကားကိုကောင်းလို့မပြောပါဘူးအမေကကုမ္ပဏီတုတ်လုပ်ခဲ့ရဆိုတော့ငွေတွေလည်းပေးပြီးလုပ်ခိုင်းပေးပြီ။သမီးကလည်းပဲစတိုးဆိုင်လုပ်မယ်ဆိုလို့စတိုးဆိုင်တက်ကိုလုပ်ပေးပေးပြီ။အဲမင်းတို့အချင်းကြီးကတုတ်တက်တန်းတော့တုတ်တက်ရောပေါ့။အဲ့တော့ဘယ်လိုအချင်းကြီးဆိုတော့ပြောပြတာပေါ့။သမီးရဲ့ဆိုင်ကတော့အရန်ဆင်ပြေတယ်ဗျာ။အခုနောက်ထပ်တငယ်ချင်းတွေဆိုပြီးတော့စတိုးဆိုင်တွေထပ်ပွင့်မှုစဉ်းစားလာတယ်။ကျမင်းကပါပြောစီရအနေဖြင့်အတူချုပ်ပဲပြောမယ်နော်ပေါ့ပေါ့အခုကျွန်တော်တို့ခြေရည်စုပြီးလောက်ထားတယ်ဒီလူကြီးကတော်တော်ကိုတိုးတက်တာငုံကြတဲ့အမျက်တွေကိုတယောက်မှမထုတ်ကြည့်ဆိုပြီးတော့ငါမအပ်တယ်အခုနောက်အိုင်ဒီယာတစ်တခုရဒီရတဲ့အမျက်ကိုနောက်ထပ်လုပ်ငန်းအကြီးတခုထပ်ချက်ပြီးလုပ်မယ်ဆိုသူစဉ်းစားနေတယ်ကဲပေါ့ပါနောက်တစ်ပါးသိချင်တယ်ဟာသိချင်တော့ဒါပါပဲဒါနဲ့မင်းတို့သတိပေးချင်တာပါရှိတယ်တမီးမပါပါဘူးဒီမင်းပြောတာကျွန်တော်ပြောတယ်ဟုတ်ကဲ့ပါပါပြောမင်းကလုတ်ဖို့ကင်ဘက်တွေပေါ်မှာတော်လီဖြန်ကြတယ်မှာကြာပါပါဘယ်စကားရတော့ကြာအဲ့ဒါတတိအမားကြီးပပကလုတ်လားပပရဲ့ငါလာဘူးလို့ငါပြောတာပေါ့မင်းကြောက်ကငယ်ငယ်ကလေးတည်းတည်းငယ်ငယ်ကတော့ငယ်လို့ပေါ့အခုကျွန်တော်ကကြီးလာတော့ပြန်ဆက်ပြီးတော့ငါလိမ္မာညာမယ်ဆိုလို့ရှိရင်မင်းကငယ်ရုပ်စားထိုးကြအပြောလာနားထောင်မင်းရဲ့လုတ်ဖို့ကြိုက်ဘက်ဒီပုံကမင်းကမညစ်ပါနဲ့သူ့ဘက်ကူပဲညတ်တာလို့မင်းကလုပ်တော့ပါဒါမှသာလေမင်းစီပွားရေးဘက်မှာမင်းတို့တလားသူ့ဘက်မင်းစီပွားရေးကချဆုံးဟုတ်ကဲ့ကြပြောပါပါဒါပဲနော်ပြောကြည့်တာပဲအဲ့တော့ပါပါဘယ်နဲ့လုပ်ဟုတ်ခိုးလိုက်ပါဒါစမောင်းကြိုက်ပေါ်ဒါသွားတော့ပြတ်တော့တန်းနေလေညဘာမကြည့်လို့လဲသူထပ်ပြောကြတော့ဘူးဆက်ပြောလို့မလားဒါကပါပါဘူးလို့
င်းတော့ကြောက်ပါရဲ့ဟုတ်ကဲ့ကြောက်ပါရဲ့ဒီမှာလုပ်ကိစ္စတော့ဟုတ်ဟိုနောက်ပြောင်းဆက်ပြေးကြတယ်တော့ကျွန်တော်ချင်းတဲ့ပုဂ္ဂိုလ်ရောက်ပြီနော်ကျွန်တော်နောက်ကြောက်ပါဟုတ်ကဲ့ကျွန်တော်လည်းအခုပဲရောက်တာပါအလုပ်ကိစ္စအတွက်ဖုန်းဝင်လာတဲ့စကားပြောနေကဲလာသွားကြပါဦးနေတော့ရဒီကိစ္စဘယ်တော့ရှိတယ်၃ခုလောက်ရှိတယ်၃ရ၃ရအခုလုတ်တဲ့အလုံးများမြတ်လို့ဒါမျိုးနှစ်စီးလောက်ပဲစီးတယ်ဝန်နေပါစီဗျာဝန်နေပါလေကျွန်တော်လုတ်စကားမပြောတော့ကျွန်တော်ကစကားပြလိမ့်ခံပြီးပြောရချင်တာဟုတ်ကဲ့ပါကျွန်တော်ဒီလုပ်ငန်းကြီးအပေါ်မှာကျွန်တော်တန်ရှင်းတော့ဝင်ရင်ဟုတ်ကဲ့ဆန္ဒရေးစောနေတယ်အဲ့တော့ကျွန်တော်ပြောလိုက်တဲ့စကားတစ်ခုကဆန္ဒစောပြီးပြောလိုက်တာကဦးနိုင်ကိုမယုံတလူလူစကားတုံးလို့ပါသွားရင်ကျွန်တော်ခွလို့ပါလို့ကြည့်ကြည့်ပြောချင်တယ်ပြောပါကောအသက်ရဲ့လုပ်ငန်းမဲ့အတူတူတွဲလုပ်တော့မယ့်ဥစ္စာပဲပြောစရာရှိပွန့်ပွန့်လင်းလာပြောဘာမှအားမလားဟုတ်ကဲ့အဲ့ဒါဆိုရင်တစ်ပေါ့ကျွန်တော်ဦးနိုင်လည်းအလုပ်လုပ်ခွင့်ရတယ်ကျွန်တော်ကိုဟုတ်ကဲ့ဆက်သွယ်ပေးတဲ့ဥဒေတော်လည်းကျေးဇူးတင်ပါတော့ဒီလုပ်ငန်းကရလာမယ့်အမျက်ကိုလည်းကျွန်တော်မှတ်ပါတယ်ဒါပေမဲ့ကျွန်တော်ဘက်ကထည့်ဝင်ရမယ်ဘူးရကျွန်တော်တယောက်တည်းပါကျွန်တော်တို့အဖွဲ့သူတို့အမြတ်ကြီးစုထားတာကျွန်တော်ထည့်ရမှာဆိုတော့ဘယ်လိုမှဒီအလုပ်ကရှုံးလို့တင်းဆောင်လို့မဖြစ်ဘူးအဲ့ဒါကိုပြောချင်ဒီမှာကောင်းတဲ့စိတ်နိုင်မှလုပ်ပါနော်ကျွန်တော်ဒီလုပ်ငန်းထဲမှာကျွန်တော်ကကျွန်တော်ထည့်ဝင်ရင်းနှီးမြှုပ်နှံထားတာအများကြီးပါအဲ့တော့တကယ်တော့နင့်နာဆုံးရှုံးစားချင်ကျွန်တော်ပူပြီးနင့်နာကျွန်တော်ဒီမှာနေတာအဲ့ဒါကြောင့်ကျွန်တော်စကားပြန်ခံတာကျွန်တော်ပြောတဲ့စကားဘူးနိုင်ထိခိုက်တယ်လို့မယုံလို့ဖြစ်သွားတောင်းပါပါလေအဲ့ဒါကြောင့်ရပါတယ်ကျွန်တော်သိချင်တာပါကျွန်တော်တူးလေးမှာပို့တာကျွန်တော်ခေါ်သားဟာခင်ဗျာကိုနိုင်နဲ့ဆက်တော့ပဲလုပ်ချင်တယ်ဆိုတော့ကျွန်တော်ဆက်တော့လုပ်ပြီးတာပါဟုတ်ပါတယ်ခင်ဗျာစဉ်းစားမှဆိုဆက်စစ်ပါခင်ဗျာတငယ်ချင်းကိုခင်တို့နဲ့အစလေဒီလုံကောင်ပြောပြီးသားခင်ဗျာဇုံးဝင်ချင်ဆိုကျွန်တော်လက်ခံလိုက်ရတာပါကျွန်ပါလေကျွန်တော်ကိုခင်ထုံးကိုအားမြင်လာသူကအလုပ်ခုလို့ဒါအစင်းလာတယ်ကြာပြီပဲအခုလည်းမန်းလေးရဲ့လူလာဆောက်အောင်အတိုင်မြုံမယ်ဆိုကျွန်တော်သိမှခံတယ်ဒီအလုပ်ကြီးလွတ်တော့မှာလေကြောက်တယ်အဲ့ဒါကြောင့်ကျွန်တော်ဝင်လိုက်တာသူတော်သိချင်မှသိမှာဘယ်လိုပဲဖြစ်ဖြစ်ဒီအလုပ်ကတေးကြတယ်ဆိုရင်တော့ကျွန်တော်ဘက်ကထည့်ဝင်ရမယ်ငွေဘယ်နေ့ဘလောက်ဆိုတာပြောလိုက်အဲ့ဒီလူလှုပ်ဆမ်းမှာကောင်းသက်ရဲ့စီဝိုင်းလုတ်တယ်ဆိုတော့အဲ့လိုပြတ်စောင်းမှဖြစ်မှာပေါ့ဟုတ်ကဲ့ကျွန်တော်ဟိုတင်းဆောင်းသွားမှာဆိုလို့ပါဟုတ်ကဲ့ပါဟုတ်ကဲ့ကဲ့ညစ်တော့ချက်အဲ့ဒါလေးအော်စစ်ကြည့်ပါဦးအဲ့ဒီနော်အဲစစ်မနေပါနဲ့ပဲအားနာတယ်ပြည့်တယ်ဆိုတော့ပြည့်တာပါပြည့်ပါလေပြည့်ပါလေဟောဟိုနေ့ကခရမ်းမိတ်ဆွေကိုခင်ထုံးနဲ့တောင်ပြည့်လိုက်တယ်ကောင်းလိုက်နဲ့ကျွန်တော်ပေါင်းပြီပါပဲလုပ်ခုတဲ့အလုပ်တွေလုပ်ရတော့တာဗျာဘာလို့ဟိုရှောင်းနေရတာဘောဗျာသူနဲ့ပြောပြီးဆိုပြီးသားဥစ္စာကိုသူကဇုံးဝင်လာတော့ကျွန်တော်တို့ကလက်ခံလိုက်တာပဲအဲ့ဒါကိုလည်းကြီးကမျက်နှာပူတာဗောဗျာဟောအဲ့ဒါတော့မေးလိုက်ပါတော့ဗျာသူကအခုတည်းဒီစဉ်းစားလို့အပြေးကိုမထွက်သေးဘူးအဲ့တော့သူ့ကိုမေးလိုက်တော့ကျွန်တော်တို့လည်းလုပ်ပြီးနေပြီအဲ့တော့ကျွန်တော်အခုဝေးကျွန်တော်ဘက်ကထည့်ရပြီဆိုတော့ကျွန်တော်နောက်ထပ်ကျွန်တော်ဘက်ကလုပ်ပြရမှာမရှိဘူးနော်ဘာမှမလုပ်ဘူးကစာချုပ်ကနှုတ်သဘောသူစာချုပ်ထုတ်တာပြီ။ဟာစာချုပ်ပါအတိုင်းပဲအကျိုးခံစား권ရှိရင်လည်းနှုတ်သဘောသူအကျိုးခံစား권ပဲ။ဆုံးရှုံးနဲ့နာကြရှိလေအတူတူပဲပေါ့လေ။ဟာဆုံးရှုံးတဲ့ကြောင့်တော့မပြောပါဘူးဗျာရင်တုံလုံးလို့။ဟာဆက်ဆက်တာပါ။ကျွန်တော်တို့တော့ဘယ်တော့မှမရှုံးသေးဘူး။ဟုတ်ပါဗျာဟုတ်ပါယုံပါလေယုံပါလေ။အဲ့တော့ကျွန်တော်ကဟိုပင်လေခီးထွက်မယ်ဆိုကျွန်တော်ကလည်းဟမ်ဟာလက်ကုမလုပ်ဘူးလေ။လက်ကုမလုပ်ဘူး။ခင်ဗျာအခုဆက်လေအဝင်အတွက်တို့ဘာလို့သိကျင်ရင်ကိုမျိုးအောင်သာလမ်းမေးလိုက်။ तू ပြောလိုက်။ဟောနော်ကောင်းပါပြီ။ကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့အလုပ်စလုပ်တယ်အထင်မှန်အောင်မြင်မှုအကျိုးပေါ့ဗျာနော်ကျွန်တော်နမိတ်ဖတ်လိုက်ဟုတ်ပါစားကျင်တယ်ပါပါကဲဟောခင်ထွက်လာအေးပြောပြောလေးပါဟေးအမေတို့လည်းဘယ်လိုဖြစ်လာလဲကွာကောင်းပါဘာအတန်တန်ပြောထားပါလိမ့်ကဲเอ๊ะกะตุลายပြောပါကွာဘာလဲဘာမသိဘူးကွာပြတော့မလို့လေဒါဒီမှာကြီးပြန်ပြီးရှင်းကိုပါနေတယ်ဆိုတော့ဒီလိုတည်ပြီးတာအဖေမလိမ့်တယ်လားဒီတော့ငါตุลายလည်းအဲ့ဒါငါပြော့ပြော့ပါမယ်ကွာငါတောက်မှမှာလေနော်ငါတောက်မှာအိုက်ကကြောင်လားတောက်လားတောက်လားမလက်ထိုင်လား
爸爸，没事，对不对？你没有搞对了，别问这些了，爸爸没事搞。人家有路搞了，小表，没把你弄差。就那爸妈没路糊，爸爸啊，蛋的。那我开窗啊，顾不着你风吹。啊，开窗顾着老弟搞，没搞弄，呼噜叫弄，呼噜叫弄的。都叫来，爸爸倒没用呢，喏。啊，没用那么皮肤，我没叫我理你啊，别挂。我没我当然表差吧，这个。你话我没没那表，没肉没肉，我表啥？我记得八老七的搞不了你，我叫你风扇吹，那表没着。那电力风呢？不了不，那现在那是人家地面那一边多长呢？爸爸，这老格里表呢？俺老怎么骗你哩？爸爸，爸爸，面那边不冷了，地方大点，有这些有啥呗？嘿，地点有这些的，人路路大，没必要多些的，俺再看的，别么差嘛的。爸爸，苦啊骗嘛，爸爸，爸爸苦你嘛，对的。哦，没毛病，俺同意了，那。不服，爸爸，这种心面。苦肉的肉啊，看从啊，见到以前是我的老家的问了，慢的，但是这苦肉看你讲，这个家医生啊，叫来叫的，对面那天爸爸妈说了，见到也说没肉来的，没过啊，看从啊没得钱，没有肉我没得过啊，对，他别说我没过，爸爸，我叫你，爸爸听着呢，啊，爸爸没家医生，那不然我们就苦就看着肉比他来的，那我们就不能来。阿贵。好嘛嘞，表喏，那边阿在这边，生意在讲，得看来蛮好。你阿在这边嘛，我比穷得多，阿弟，阿飞阿爷给我阿弟，嗯，爸，几多到了？爸爸几多？那不让我们留呢？那我必须要。Hello， 你们那是干啥表情路吧？啊，好的，我今晚来什么？马工嘛。啊，看哪里干啥呢？牛爷，跑哪嘞？出来。马工呢？哈喽，哟，我哎呦，面面讲哎吧，还骗路嘞？爸爸一个地来多哈喽，爸，我我不路内地嘞，我爸路查的嘞，我哎妈是杨文杨内地，牛他面面讲哎喏，好比好比，牛姑讲哪个来没喏？哎，姑娘，姑娘，啊，宝贝，今朝十二秒多啊，比昨天得劲啊，得劲不啦？好得，今朝冬夜受伤比嘛，地家嘛，他们还会涨价嘞。จนเราไม่ยุ่งนั่นหรอกจนเราขนาดไหนจะมาสิกันอ๋อจนเราคู่เดียวเปลี่ยนละล่ะปุ๊ดีเจ้าองค์สุวีเขามีตีเจ้าจะส่งสังเกตดีเลยหอบาร์เลยเปล่าหอบาร์เลยเขามีอะไรตีมองมีอะไรมาบ้าตัวเลยเปล่าเขามีเปลี่ยนเราจนเราเล็กขามือจนเราอุ้งนกอ่ะเขามีจนเราเล็กขึ้นจนเราเปลี่ยนบุบไปไหมจนเราไม่ยุ่งนั่นวิ่งเลยไอ้แต่ในเชิงทางเราจนเราเปลี่ยนละล่ะเขามีตัวเลยสิ่งเสียอยู่ไม่ใช่ไหมจบเปลี่ยนเรายุ่งซะมาฮ่าดีอ่ะแต่จะมาเนาะมาลุ้มมาลุ้มลุ้มยาลุ้มจนเราได้สิ่งมาบ้างไม่ซวยเอาหรอกเปล่าไม่เอาณลงตวยรู้สรดีแต่ฤยมาดีโลคณะคณะขึ้นนี่เนาะไม่ก้าวเนี่ยอาชีนี่ไม่ก้าวหนูป้าป้าซวยเนี่ยดีโลล่ะถูกดิกวางไตอะลุเตยเวียขะพี่ลงนี่เนาะพี่อยู่แล้วไหนบ้ากูใส่อยู่เนาะโอเคป้าป้าอาชีนี่โอ้กูไอ้ลุตีอ่ะเลยสรจนอะคู่ชิงอันซาบีป้าป้ากูอยู่ใส่เนาะกวางไตยะซีวายโลกมาคณะนำเมริถั่วเนี่ยตึกไม่ก้าวเขาไม่เอาผีแล้วตีวารุษเชียนซึ่งมันก้องพี่บีโยคะดีตัวหนึ่งเนาะโอเคอะไรตัวจอมเปลี่ยนไรเปล่าเนาะเจ้าไรบุกิตาไม่ชิบเอาเขาไม่เอาผีอยู่เขาไม่เอาหัวจีเลยโอ้โหเป็นไงวะโอ้ยโอ้ยกูอยากเล่นน้องจังเลยอะทุกเรื่องกูอยู่ไม่ได้ละนี่นู่นเลยพวกนี้วันนี้มันเสียงอ่ะใครนี่นู่นนี่มึงจูนเองไม่ชิบอู้กูมาเลยเสียงว่าเปลี่ยนเลยทุกเรื่องจริงเนี่ยสวยงามเลย
ถ้าไปตุ๊กกุ๊กเพี้ยตอนนี้ทุกข์ขาบาพี่บ่าวเสียงว่าเปล่าไปบ้านซวยอ่ะกูเนี่ยนี่มาเนี่ยก็ไปเต็มมาจ้าวหลัวอ่ะงาไปยิ้มมางาบ่ซวยกูอ่ะบ่กูมาเปล่าไปบ้านผิดกูเลยดีเฉยมาไปบ้านผิดหลุเนี่ยดิบ้านผิดหลุบ่ผิดดิว่าวันนี้ก็บ่ซวยหมอเปล่าได้บ่บ้านผิดกูเลยบ้านมาซวยเสียงไม่ใช่แต่จีรุเนี่ยบ่ว่านี่ก็หนาไปว่าวันนี้ก็เนาะเอาได้จ้ะ เนี่ยงาบ้ามันเนี่ยเลยเป็นโน่นเนี่ยสกัดเปลี่ยวเสียชีวิตแต่ไม่ยอมเพื่อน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 เพื่
ယ်လို့ပြပြမထင်ဘူးအဲ့တော့ပြပြလှုပ်တင်လှုပ်ထိုက်တာလေးအမြန်ဆုံးလုံးမှဖြစ်မယ်ပပပပဘာကြီးလုံးလို့လေပပနေမကောင်းနေပပအေးရနေပါအေးစစ်စစ်နေယူဟောင်းလိုက်ရမင်းငါ့ကိုဘာမှပြန်ပြောတယ်မင်းပြောပါတာကြီးငါမောရငါပြောတဲ့စကားကိုသာမင်းနားထောင်ဟုတ်ငါပြောကျင်တာကအခုလိုအခြေအနေမျိုးမှာမင်းတို့ဘောင်တော်မနှစ်ယောက်ကိုမွေခွဲပြီးခဲ့ခြင်းတည်းအဲ့ဒါဆိုပြောတော့ကပိုင်ဆိုင်တဲ့ပစ္စည်းတွေကမင်းတို့ဘောင်တော်မနှစ်ယောက်ကိုညီတို့ညီမြခွဲဝေပြီးခဲ့တယ်ဟာအမေကအဲ့ဒါဆိုပြောဟုတ်တယ်ကျွန်တော်ပပရဲ့ตาအကြီးตาအရင်ကျွန်တော်လုပ်နေတဲ့အလုပ်တွေကပတ်စံအများကြီးမြုပ်ပြီးလုပ်နေတဲ့လုပ်ငန်းတွေကျွန်တော်ကပတ်စံပိုလို့တယ်အဲ့တော့သုံးပုံနှစ်ပုံသားယူမယ်တူတပုံတော့ပေးပေါ့မဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအကိုကြီးပြောတာမှန်ပါတယ်အကိုကြီးကိုပို့ပေးလိုက်ပါနော်ဘယ်ဖြစ်ပါမလဲဒီဘောင်တော်မှနှစ်ယောက်ပဲရှိတာนี่รู้ยินน่ะก็คว้าบีไม่ไปไหนแกงาพะอีเบ้ปี้ดาบามะเลยฮะทีมาพี่ๆไม่ใช่แนวป้ายมาตะมี้โหดีกองว่าอนัยจิ๊ดมาเอ้าอย่างจูเตียนก็ปล่อยไปลุกท่าละตาฮะป๊าๆบายอกโยนน่ะเอ๋จนว่าหลุดมะล่ะป๊าๆตาแกป๊าๆပြောดูฝ่าไม่ပြောกองပြောกองป๊าๆตีทวายကျွန်တော်ကြံမယ်။ဒါအရင်ဖြစ်တယ်ကျွန်တော်ကခွင့်မပြုဘူး။ဘယ်သူမှတပြားမှပေးလို့မရဘူးနော်။ကျွန်တော်အခု၃ပုံ၃ပုံပေးတယ်ဆိုတာပပလို့စိတ်မျိုးကျွန်တော်ရှိလို့သူ့ပေးတာပပစဉ်းစားကြည့်ဦး။ဟောင်းလိုက်။ဗျာမင်းတဲလောဘကြီးပါလား။တပားဘောက်ပြောတာလေပပ။အေးမင်းအဲ့လိုပြောကြစတာဆိုရင်ငါကတမျိုးစီစဉ်ရလိမ့်မယ်။ပပဘာမှမစီစဉ်နေတော့ပပလည်းနေမကောင်းဘူးကျွန်တော်ပြောတာအကောင်းဆုံးပဲကျွန်တော်သုံးပုံနှစ်ပုံယူမယ်သူ့ကိုသုံးပုံတစ်ပုံပေးလိုက်နော်ပပနေမကောင်းနေနေမင်းဖေကငါပြောတဲ့ကြောင်နားထောင်အမိုးကြီးဆိုတာရတဲ့ရတိုက်တဲ့လူမှရတာအဲ့ဒီတော့ငါကန်ဒီယာတိုင်းစီစဉ်မယ်ဘင်းနူမောင်တော်မတယောက်ဘယ်သူကမှလည်းအိမ်အောင်မပြူကြအောင်အဲ့တော့ငါကလည်းသူညာအဖေကြီးကညီကြီးကိုချီးရင်ကြီးกว่าကျွန်တော်ဒီအတွက်ရရင်မင်းမယူရမယ်ဟာဘူးလို့တေးမင်းမယူရင်တမီးယူမယ်ဟာအဲ့လိုဆိုလို့ရှိမယ်အေးယူရင်လည်းယူမင်းတို့အိမ်တော်ကြာလို့တအူးယောက်ကြာလေးမွေးတဲ့လူမှရင်ငါက၃ပုံ၃ပုံလည်းမဟုတ်၃ပုံ၂ပုံလည်းမဟုတ်အကုန်လုံးငါပေးလိုက်မယ်ကွာအဲ့ဒါတန်တရားပဲဖြစ်နေတဲ့သဘောတူတယ်။ကဲဒီနေ့ဒီလိုဆိုရတယ်ပေါ်ပါလေ။ဒီလိုကိုရတော့ပေါ်ပါပဲ။ဒုက္ခပေါ်ပါရင်တခါမှမထားဘူးလေနှလုံးသားရင်ပတ်တဲ့စွဲသွင်းရအောင်မယ်။ကဲပေါ်ပါမောပြီနော်နားလိုက်တော့ကျွန်တော်တို့စီစဉ်လိုက်မယ်။ဘယ်လိုဖြစ်ပြီအိမ်အောင်ပြုတ်သွားတော့ဒီနေ့တော့အဲ့တော့နေအိမ်အောင်ပြုတ်နေဆိုတော့ငါအတိပေးနေ
Nama dia ni bahan lupa. Ini siapa yang ada ni? Teja lu lah. Teja mana kau ye? Teja no. Nama dia ni bahan lupa. Biar. ไม่ว่าเลยกูบ้าจะมาอีกทีก้องกว่าเออตัวมันดีกินเนี่ยงานรู้มองมันเนี่ยมวยคว้าไปไหมบ้าบ้าฮะมวยคว้าไปไหมเออฮะก้องน่ะกูยังไม่ก้องน่ะกูถามว่ากูยังหัวใจสิบีบ้ามาเลยอ่าเลยบ้าบ้าจะกระจายหรอเอลูไปเอาไปด้วยบ้าบ้ามาหุบยังไงตัวตัวทุนเนี่ยมวยบุยได้ลองตัวยูมบีจังกันเดียร์เนี่ยพิเศษไหม กูบอกไปเลยมึงคุยเรื่องมากันนะไม่รู้พ่อมึงแล้วตัวกูแค่มีเดียวอ่ะมีอะไรบีดีอยากกูว่างาที่ตัวทัวร์มึงเพี้ยนเนี่ยมึงกูว่าเดี๋ยวอ่ะไม่มาอยู่มาเพี้ยนหรอกฮะฮะกูยังเลยเปล่าอ่ะมึงยังกูก็จะอุ้ยเชี่ยมันอีกเป็นไม่มาอีกจะอุ้ยงานเดียวหรอกที่เอ๋ออ่ะมึงยังบอกงาไม่มาอยู่มาอุ้ยเพี้ยนดอมมาโมลูกว่าเชี่ยมละ เออน่ะตรงนั้นถ้าชอบอย่างเดียวก็ไม่มาอยู่มันไม่ได้ไอ้ไม่มาอยู่มวยเนี่ยเคลียร์ปนมาตรงเคลียร์เราจะได้เพียวไหมเนี่ยเออน่ะมาตู้เราจะได้ตัวมวยเป็นมาคุณจะโน้บาลูว่ามาไม่รู้ตัวยังไงบอกว่าโอ้จีจีจีเดินสายไปไม่ได้ยินฟังจานเลยไปอาจารย์มีเต้นนั่งตู้ยังเนี่ยเปียกไอ้มีตัวเจ็บอยู่ไม่จ้ามียังไม่มาจะหาดังเสียงเป็นใจ ดีไหมมันมวยอะไรไม่เคลียร์ตัวอ้วนยาวๆนี่พิมพ์ไม่อะไรอย่างกูยูเรื่องสิ่งนี้ยามยามอยู่จ้ามีหนูไปดูหนูมาลุ้นรอดดูกูยูได้แค่ตัวมาอุยามากูยูได้ฮะกูโอเคกูยูได้กูยูเนี่ยเป้าอะไรฮะกูทำมันจะเป็นยังไงกูยูได้กินหัวมาบาลูออกมาเลยอ๋อมึงไอ้หนูยูรำมึงไม่รู้ก็เป้าเลยกูยูได้ยูนุยยูอยากกูยูเลยแต่มีสิ่งผิดหวังไหน ตัวอ่ะงานนี้จุ๋ยตัวมวยแม่เคลียร์ยาวจ้าลิพิบ้าตัวอยู่ตัวอุ้มเรียกกูอ่ะมวยลายแต่อุ้มมวยลายยาวจ้าลิพิบ้าสุดเลยอุ้มเรียกมีโอ้กูยี่อะไรเนี่ยอะไรพี่จ้าหนิแม่บ้านี่นี่จังอะไรตัวเนี่ยเดี๋ยวอ๋อดีเจ้างานนี้ดูเนี่ยบ้านตัวนี้จะวัดที่เขาจีบอ๋อพวกกูเสียใจเสียใจจ้าหนุ่ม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 จ้า
你个胡九公这个，人家家刚才又在新疆的，他跑掉了。哦，又是咋回事？你跑过？我来说，别人拿走了，他妈没事。我这地方的毛，他过年病拿来呀？啊？病来多吗？一年。哦，哎妈，明年你也干嘛不？他妈一年能挣多少？我有没有呢？过来，你可以在多点多点上表面，我有带你看嘛。哦。嗯，你上的啥子上的呢？你变不到你那啥子上的？偏偏啊，第一次听刘表姐说了呀，说张口就是没哈，哪怕嘞？哦，刘表姐呗，都别这么一听，刘表姐跑哪路？你这就那刘表姐呀？哎，这口人那么偏难啊！我话哎，娘比我嘞，阿妹快跑嘞哟！我拿回来把他带回家里，不然嘛，笑你嘛！张口就是也没哈，有什么话嘞？好对，哎，张是嘞，他们表姐那么表妹差了啦，他哎娘比我吃钱偏难啊，过一家，哎，你弄啥子老表妹哈？对。阿叔，你那牌子在哪？你让我给送出来。好嘛，你衣裳我没洗完嘞。阿叔，我下边没的。嘿啊，过得俺都快上，包括俺下面来喏。包括俺没包哎，俺过那个衣裳嘛。咋的？你那个我们家姐姐了。啊，三毛为你啊的，俺牛那么多的那家那边，你们那三毛。给牛，俺牛刚从江浙沪边没，你对上哪趟么？那边留言三那嘞，面容几样？你那阿妹嘞，对面那头没幺幺啊？配千倍过一条配，你光带个鱼啊？爸，你把你下给我拿去。我哎呀，你在送你？
ာနီးစက်တော့မဟာနေပေါက်ကရှောက်ပြောင်းနေနေတော့ဖိုင်ရဲ့စိတ်ထဲမှာလေအကိုရငါ့ရဲ့အကိုအရင်ပဲအကိုအရင်လို့ပဲငါသတ်မှတ်တယ်အဲ့ဆိုနေအိမ်အောင်ပြုတ်လို့ကိစ္စဘယ်လုံးမှာငါတို့အရင်စိတ်ဝင်စားဘာလို့ဘယ်လိုလုပ်မှမသိပါဖိုင်ရဲ့ကိစ္စငါလည်းစိတ်ဝင်စားရပဲဒီကောင်再租了哎你娘你连没给上面少给我呢你不是多心心脏吗啊妈妈给吧哎你俩一直把我们这批人给多下过路过路去了就靠你说哪去了？妈嘞，俺老爹是说别人了。妈，你妈连爸妈身体没好。你这得给老人玩了。妈，你不要生气。你别那些，你嘎嘎今天别，你有俺男朋友。俺骗着嘞。我爱的娃。哎，别爱的。我爱的土。别啊！你不要路呗，凭什么呀？我跟你讲，阿妹买东西包间下楼没了。你都要不对下去了？都那个那娘人，妹妹都我要家里妹妹有没有？哪有呀？我不要不要路对嘞，别人那边的没啊路啦。还没嘞，我是刚上火车，我对前面路，对，哎呀，大屋妹妹有，小家里。可以喏，可以包间上楼面了哦。该表我都出来，别让你打扰来等下表哦。俺都用我钢笔了吧？都我专业性的喏。哎呀，不搞笔画。俺从早就拿包回来。要都那俺的事业，俺都得不，俺木也不给啥的，俺都那自家一边表没。都我嘞要家的木不的，俺都随意外带点都包了呢，我家反正老好了。俺都家没，你老偏的钱呢？密码木，俺你叫俺嘎嘎音的，别让俺拿表了。好，多余。哎，别人么啦？俺表姐现在哭了，都娘俩抱抱别。俺妹妹也不是娘，都我快别让俺跟老人家叫他们去了哈。俺过年生前拿的是六十包，人家呢都摘多呗。俺过年包个呀，干嘛嘞？人家忙收银的。哈，是你妈那表啊，知道吧？这个也有公里吗六六还是几的对吧你在外亚里是的嗯哎那我阿姨我还是一条文章哎呀妹妹啊你不告诉我哎你给咱不得不要嘞看嘛不是那么我也买不了，可以啊，你可以在那边等，我这样留在漳州，太烦了。咋回事？我公牛来了，可留的那点，我快就急着比着偏，等你来，等你来查呗。今晚这查呗，今天就这样，把的事情那是的嘞，把的太老偏了，不应当比我是年轻了。哎，那里来两路，一查就这样，就这样，两三个。你这个给他不是我给你的你没有谁干部谁干部你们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 干部他在这没有嘞，完了嘞。哦，他不拉地嘞，像我们家么阿罗都有来的，都骗你嘞没嘞，你妈嘞老王没钱拿我的啦。啊，昨天你妈一来嘞没送皮带炸鱼，比较旺大了嘞，哥爷。哥爷，你妈嘞都来过来没喏？你你，我阿皮阿没有，阿皮阿看你，阿皮没，喏，都那我不用去做，来叫我来不不 ？OK， 跟你拿到了没？阿鹏那边你对外走，还是鹏你外走吧？哎，晚上吧，没。对对对，阿皮那边呢？是啊，是啊，你叫侬你嘛，叫侬你你，是你的不？叫侬说谁来嘛？嘟嘟的。哦，我弟家的嘛，是啊嘞，是啊，我皮，我嘞，你别要了，家的嘛，掉了掉，从别家里了。嗯，
ตัวเราสตอร์ทั้งหมดน่ะเลยจ้ะเลยฉันเอาจ้างน่ะจ้ะไปเปลี่ยนจ้ะอ่ะเจอเว้ยตู้กูไอ้น้องชะพี่တော့มั้ยอะล่ะฉันเอาไผ่สาไปดิเนี่ยเสียเล็กสาเลยฉันเอาไปเก็บไปท่าบาล่ะเข้าหรอล่ะรู้คุณน่ะบ้ามาเลยไม่รู้ป่ะอ๋อดูว่าเสร็จแล้วฉันไม่สวยนี่ตัวနိုင်ငံเจ้ามาลุ้นๆเลยกรมนีตรงกูหลอกทีเนี่ยอะกู เนี่ยมานายงานมาดูเสร็จลงลาป่นน่ะดิเอ้าดีมาจုံน้องเราจะเราญาติเราเราหนูมาเลยอีน้องชะไปแล้วเนาะหนูสงสารอะแต่ดีกว่ามาดูดิเราเลยไอ้อ่ะมีบ่าเลยอ่ะตะบอดทําไม่ได้สิเลยอ่ะอ่ะก็เลยอยู่ๆเลยเนาะฉันไม่ใจเลยทําไมไม่ใจกันเลยใช่ๆแล้วบ่เนี่ยฉันจะไม่ดูคู่มาชาอ่ะเสียรู้ผิดเลยแค่ตาอันนี้ ကျွန်တော်ခုမှတတိယပဲဆရာတို့အိမ်နဲ့အခုကျွန်တော်တို့ဒီရောက်နေနေတယ်တော်တော်နီးပါအဝေးအီးလို့သေးတယ်ဟာကျွန်တော်အခုတွိုင်းလိုင်းနဲ့တတိယလည်းကျွန်တော်ဖိစာမှာကျွန်တော်စလုံးလေးနည်းနည်းပြောင်းစရာလေးရှိတယ်အားကောင်းလိုက်ကြပါရပါတယ်တကယ်အချိန်မရဘူးဆိုတော့ကျွန်တော်တရားနေလည်းစဉ်းလိုက်ပါဦးဟာအားနာတယ်ဗျာရအားနာရင်တော့ဆရာ ကျွန်တော်တို့ရဲ့ကွန်ပတီရဲ့ရှင်ကြီးကတော့တော်လေးကိုတိုးတက်လာတာဒါကတော့ဥအောင်တိုက်ရဲ့အိုင်ဒီယာကောင်းနေနဲ့ပေါင်းလိုက်လို့ဒီလိုဖြစ်လာတာပေါ့ဗျာအဲကြောင့်မို့လဲကျွန်တော်တို့ရဲ့ယုံကြည်မှုတွေအားလုံးကိုသူ့ကိုပဲပုံအပ်ထားတာပေါ့ဗျာ ကျွန်တော်ကတော့ဝိုင်းပြီးကျွန်တော်ကပြောရင်ရှက်ထွက်လာတယ်ဘယ်လိုရင်းကိုပြောကြလဲဘောနော်ကိုကြီးဆိုအခုစီဝေးမှာကျွန်တော်အသိပေးမယ်ဆိုတော့ကျောင်းရည်လောက်ဗျာကျွန်တော်တို့တယောက်ကိုတယောက်ယုံကြည်မှုတွေနဲ့လှုပ်လာတာအောင်မြင်တဲ့လုပ်ငန်းတစ်ခုကျွန်တော်လက်မှာရထားပြီအဲ့တော့ကျွန်တော်တို့ချင်းဘလောက်များကန်စက်တယ်ဆိုတာကိုစမ်းနေနေလည်းနောက်ထပ်အလို့တစ်ခုလောက်ကျွန်တော ထပ်ပြီးလုပ်ချင်က
သေးကြသေးလို့ပါတကယ်လို့လုံးဖြစ်မဲ့ဆိုရင်ကျွန်တော်တို့ဘာမှမထုတ်ဖဲထားတဲ့အမြတ်ငွေတွေရှိတယ်အဲ့ဒီအမြတ်ငွေတွေအားလုံးကိုအခုလုံတာအရင်နေ့ဖြစ်ထည့်လိုက်ချင်တာ MD ကဲအမြတ် MD ပြောလိဗျာချုပ်စဉ်းစားနေတာဗျာကောင်းတာပဲဒါအားလုံးအတွက်ကောင်းတဲ့အစီအစဉ်ပဲဟိုဘာထုတ်မယ်ဆိုရင်တော့ကြောက်ကြူပြောနော်ဟုတ်ကဲ့ဒီဘက်လောက်ကြူပြောနော်ကဲကိုအောင်လိုက်ကျွန်တော်စိတ်လျှော့လိုက်တော့ဒီတဲ့ကတကယ်အမှန်ကြီးပြကျွန်တော်လက်ခံလို့မရဘူးဖြစ်နေပါဗျ။ဒါနဲ့စက်တီမြုပ်တာကျွန်တော်ပြစည်းပါတယ်စက်လီမြယူရပြီးမြုပ်ရတယ်လို့ဗျာ။ဟုတ်ကဲ့ဒါဖြစ်တတ်တဲ့သဘာဝကြီးပဲဗျာ။ဟုတ်သေးဘူးဗျာကျွန်တော်ရှင်းတယ်ကကျွန်တော်ဒီကွင်းကကျွန်တော်အလုပ်မဟုတ်ဘူးကျွန်တော်သူများကွင်းကိုကျွန်တော်သွားလူလူကျွန်တော်တန်ခတ်ခံရှင်းနေတယ်။ဟုတ်ကဲ့ဗျာလက်စီဝိုင်းမင်းတယောက်ပဲဗျာ။ဒီကွင်းမှာနောက်တကွင်းလှုပ်လို့ရတာပဲ။ကျွန်တော်စိတ်ကိုခိုင်ခိုင်ထားပါတော်တော်စိတ်နှုတ်တယ်လို့ဆိုဒီကိစ္စမျိုးကယူသွားတတ်တယ်နော်ကိုလူသူကစိတ်ကိုခိုင်ခိုင်ထားခိုင်ခိုင်ထားနော်ဟာဒီအခွင့်အရေးကရမှာမဟုတ်တော့ဘူးဟုတ်တယ်ဘူးလေဗျာကျုပ်လည်းကိုချင်းစားပါလေဒါပေမဲ့ခမ ्या ကိုကျုပ်တနာလုံးလို့ပြောနေတာခမ ्या စိတ်ကိုခိုင်ခိုင်ထားပြီးတော့ဒီပြင်ကွယ်အောင်မြအောင်လုပ်ဖို့ဗျာအဖြစ်တာတို့ဟိုကျွန်တော်ရောတော်လေးဗျာဟမ်ခဏပါကိုကောင်ကြီးခမ ्या ဒီကအစီအပြင်ပြန်စင်ကကကြီးနဲ့ပြန်သွားတော့ဗျာ။ဟာခမ ्या မကုန်လာပြီတော့ဗျာခမ ्या လောက်ပြန်မဟုတ်ကျွန်တော်ဆုံးရှုံးသွားတယ်ကျွန်တော်ပြန်ရတယ်အစားပြန်ရဘူးကဒါအကြံပန်လေးဖြစ်တယ်သဘောပေါက်ဗျာ။ဒီကဲကျုပ်တော့မယ်သွားပါမယ်သွားပါမယ်ကဲကျုပ်သွားမယ်ဟုတ်လားနင်းနင်းမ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 င
ไม่ได้มีกองสุดหรอกเบสเซียวเบสเซียงตัวจริงนั่นเลยเบสเซียวเนี่ยยากจังมาลูกคู่เบสเซียงเนี่ยเปลี่ยนอะไรกันเสียงเนี่ยหรอจะมาอุดหนุนเนี่ยเสียงเนี่ยเปลี่ยนอะไรกันเสียงเนี่ยหรอจะมาอุดหนุนเนี่ยเสียงเนี่ยเปลี่ยนอะไรกันเสียงเนี่ยหรอจะมาอุดหนุนเนี่ยเสียงเนี่ยเปลี่ยนอะไรกันเสียงเนี่ยหรอจะมาอุดหนุนเนี่ยเสียงเนี่ยเปลี่ยนอะไรกันเสียงเนี่ยหรอจะมาอุดหนุนเนี่ยเสียงเนี่ยเปลี่ยนอะไรกันเสียงเนี่ยห
ตู้เอามาคลี้อ่ะ6หยกจันนี่แหละลูก6หยกไม่รู้6หยกพอดีจิมาตาตะมี้คนเนี่ยเอามวยท่าล่ะบ่าฮะอือลูกอู้เยมะหลุจัดได้อ่ะแท้จิมาอ่ะแหละพี่มาขนาดนี้ไม่ก้าวผิดอะยินโหลแล้วซี้ไม่ยอกไหนหรอกตะมี้พี่มาซ้าผู้ช้าด่าตะเพ็ดจิมาจ้ํามาเยด้วยซี้ผู้ว่ากะเลยตัวอูบีเปมันน่ะบ่จิมาตะมี้โอ้อ้านน่ะล่ะบาบี้เออเกี่ยวมึงไอ้ไอ้ที่จอดเนี่ยตะมี้อ่ะตองมาท้านะเนาะมันจริงกูยังไปเอาตื้อเหรอล่ะฮะโหญาติๆดีกว่าญาติจ้วยหมดเลยอ่ะอ๋อโหอะกูเนเน่โหโหเอ๊ะๆนี่กูว่ามันอ่ะมันรู้หรือเปล่าอะกูยังก้าวออกตัดๆสุบีฉันไล่ล่ะเป๊ะอะกูยังอัจฉากิษาอะลุชิโหลอ่าจริงดิกูก็တော့โหตีได้อะลุก็တော့เมียนญาติกูอ๋อยอมมาတွေ့เลยนูนูก็တွေ့ไล่တယ်ဆိုပြီးတော့โหบาเมียนแล้วဆိုပြီးတော့ဒီလိုပဲလေလူငွေရနှုတ်ဆက်လိုက်တာဘယ်လိုလုပ်အောင်လဲမသိဘူးဟိုဒီအနည်းဆုံးဟိုဘတ်ကားမနိုင်လीပဲตั้วไล่ก้าวล่ะไม่รู้เนาะဟုတ်ๆๆเออๆဟိုคุณเอ๊ะชินะชินะဆိုရင်เนาะမတိုင်လीဒီหน้านี้มาဒီหน้านี้มาโอ้မတိုင်လीပဲနောက်မဆက်လိုက်ဘာသာတက်တာရလားကျမတို့လည်းကြားကြားချင်းလာမလို့ပါပဲလူကိစ္စကြီးရှုပ်နေပြီဒီပါလေဘာလို့ရှုပ်တာလဲတားပြသမီးတွေကမကြည့်ပါဘူးကျွန်တော်လည်းမိုးလေးနေတာလည်းဒီကိုတို့ကိုဘာလဲကျမတို့လည်းဒီလိုပါပဲအခုကြီးရတားလေးနှစ်ယောက်ရှိတယ်သူတို့ကိစ္စနဲ့သူတို့အိမ်ကတည်းကလူမရှိဘူးကျားလေးตาเนี่ยตะมี้อ่ะตะเล่เปียนชาจ้วยนี่บีสรอกกูยี้ไตเดียวแต่ไอ้มาปี้นี่บีบ่อไอ้บ่อนี่เกี่ยวแค่ตัวเลยกินดาดาเดียวว่าปู้ตุ๋นนี่สิบ่อะล่ะส่วนแล้วไอ้เนี่ยนี่เอาลุอย่างยี้เลยบาเลยทิ้งอ่ะคลิปนี่ไอ้ตังฉะไปไล่ตอดิเอ๊ะแล้วเกี่ยวท่าตัวเราอยู่ใจดีดีดีอย่างนี้ถ้าส่วนจုံลงเปล่าอ่ะมั้ยကိုကြီးเนี่ยကျမတို့ဆိုတာအတွင်းတီတွေမလားအဲ့တော့ကိုကြီးရဲ့သမီးလေးနဲ့ကျမသားလေးကိုအိမ်နာမဲ့တချပြေးချင်ဒါကိုကြီးဆန္ဒခရီးလေးဒီရောက်ရင်းနဲ့ပတ်သက်လို့တော့ဘာမှမလုပ်ဆက်ဖြစ်ဘူးသူတို့ချင်းချင်းဂျေနာကြတို့ချင်းဘောကြောင့်ရှိတာပြီးရတာပဲဒါဆိုရင်ခရီးချင်းတွေ့ပြီးမကောင်းနိုင်ဟုတ်မီးရတယ်ကွာလူနာလာမီးတဲ့ဥစ္စာပါတီရှောက်ပြောနေတာအာကိုကြီးလက်ထူထောင်ရှိတာပြုတ်လို့ရပါတယ်ရှင်ရတယ်ပြီးတော့အကိုကြီးကိုတိုင်းကလည်းခလေးကိုအိမ်အောင်ချပေးခြင်းနဲ့ဆန္ဒရှိတယ်ဆိုတော့ပုံမျိုးအဆင်ပြေသွားတာပေါ့ရှင်ဟုတ်လေသူဆိုရင်လည်းမင်းတို့ဆန္ဒရှိတယ်ဆိုလို့ရှိရင်မင်းတို့သာမတပည့်စတိုးဆယ်ကိုထွက်လိုက်ပါအဲသူတို့ချင်းချင်းချင်းနဲ့လို့သဘောကျကြရရှင်အဘာမှညှင်းစရာရှိတော့ဝန်တားလိုက်တာကူကြီးဒါဆိုရင်တမီးလေးရှိတဲ့စတိုးဆိုင်ကိုတားအောင်အများဆုံးလှုပ်မှဖြစ်မယ်เดี๋ยวเดี๋ยวเลยค่ะมันล้อหลอมันผิดปุ๊ดิชิกูอ่ะต้าเลี้ยงมวยท่าล่ะทุโลเฉยมาสึกใกล้จะชุยมาช่วยอ่ะเด้เก็บตัวเลยแอนดี้จนเอาไม้สวยไอ้สนีดอมิมิกไก่เนี่ยดอมิมิกไก่แต่เรารู้ว่า MD อู้อ๋องไตโอเคตุยอ่ะมันน่ะบาสิมันน่ะ MD ตู้မျိုးသားနိုင်ငံเจ้ามาเอาตั้วลงเองส่งตัวชาအခုသူသားလေးတယောက်နဲ့ဆန်းခဲ့တာ။အဲသူ့အမျိုးသားချထားတဲ့ပတ်စံလေးနဲ့ဘာလို့မှမသိဖြစ်နေတယ်။အဲ့ဒါနဲ့ကျွန်တော်တို့ကုမ္ပဏီမှာ share ဝင်ခြင်းနဲ့ဆိုလို့ MD နဲ့တွေ့ပြီးကျွန်တော်ခေါ်ခဲ့တာ။ဟုတ်ပါတယ်။ကျွန်မယောက်ျားရှိနေတာ။ကျွန်တ
ကျမစီးပွားရေးလုပ်ငန်းတွေဒီထဲမနေလောက်ကျဲလည်းမကြည့်တော့ပါကျမဝါရီဒီလိုပြောင်းလဲသွားလိမ့်မယ်လို့လည်းမချင်ဘူးလေဒီတလို့ချင်းနေမှာကျမသားလေးရဲ့နောင်ရေးအတွက်အလုပ်လုပ်မှဖြစ်တော့မယ်အဲဒါကြောင့်ကျမခံမောင်းတင်းနဲ့တိုင်မြင်လာပါဖြစ်နိုင်မယ်ဆိုလို့ရှိရင်ဒီပုံတိုင်းကျမကိုကူညီပါမင်းတို့အိမ်အောင်ကြရတယ်။ဥယောက်ကြလို့ရေးဟုတ်လားလား။ဘုံဘုံတဘုံလုံးမဟုတ်ဘူး။ဘုံဘုံနှစ်ဘုံလုံးမဟုတ်ဘူး။ဘုံဘုံတဘုံလုံးမဟုတ်ဘူး။ဘုံဘုံနှစ်ဘုံလုံးမဟုတ်ဘူး။ Family တော်မင်းပြန်ကျွန်တော်တို့ကုန်ပြီမှာเชียร์วินมุกไก่สาวเอมี่ซันน่าก็เลยเปียวนี่เอมี่บ่าวก้าวใหญ่น่ะตูชินชินนี่ๆเพียงติชาลิเปียวไปบ่าวอก่มบ่าราบ่ขะมะผิดสีจินน่ะบ่ตูผิดชินนี่ล่ะอก่มลงโอ้อดิบเป้าบันดาลิดาชินบันดาลิดาအဲ့လိုရှိပါလေကျွန်တော်ကတော့မှမြန်မာသားတော်တော်ကိုလည်းရေးပါရှင်။တော့ဒီဘက်ကလာတော့ပေါ့။ဒီကညီလာမှုကမျိုးတော့ပါရှင်တော့မျိုးမှုနည်းနည်းဆိုးတာပဲရှိတော့မျိုးနဲ့တည့်ကြမှာပေါ့ကျွန်တော်ကကျွန်တော်ကဦးတန်းဒေါ်သိန်းကြီးတို့ရဲ့သားပါ။ဟုတ်ပါ။ဆုံးပါ။ဟုတ်ပါ။ရှင်တို့လားကျွန်မကြည့်လို့ခုနေပါ။ဟုတ်ပါလေ။အော်ဒီလိုပါ။ဖေဖေကဒီဆိုင်မှာညိုဆိုတဲ့မိန်းကလေးရှိတယ်။အာသွားကြည့်လိုက်ပါဆိုတော့ကျွန်တော်လာကြည့်ရအောင်။အခုကြည့်ပြီးမှာပါ။ဟုတ်ပါ။အော်ကောင်းစမ်းမောင်းဘောင်းမောင်းလို့လာတော့။ရှင်တို့လားရေးဝယ်ပေါ်လာတာမဟုတ်ဘူးဆို။အရှင်ပြေဝယ်မယ်။ရှင်တို့ကျွန်မမသိဘူး။ကျွန်မရှင်းပြပါရင်တော့ကျွန်မသိပါရှင်းပြပါတယ်ရည်ရှိလို့တော့မရဘူး။အဲ့တော့ရှင်းပြပါလေတိတ်ခေါင်ရှင်းမထ။ဟောကျွန်တော်ပါလို့မိလို့လေ။ဖေဖေတို့ကမြို့ကိုလာကြည့်ဆိုလို့ကျွန်တော်ကမိဘစကားနာမိလာကြည့်တာ။ဟုတ်အဲ့လိုတော့မပြောရဘူးဗျာပြည်ပြည်လေလောက်ပါ။လူကြီးကြီးကသဘောတူတာ။ဟာပြောတယ်။အော်ဘုမားလည်းပြောလိုက်တာလေ။အော်ဟုတ်ပြီ။ကျွန်တော်ကနိုင်ငံသားမှအလုပ်သွားလို့ရကြတော့ဘုမားလည်းသိမ့်မပြီးရော။ Sorry နော်။ဟုတ်ရှင်းနဲ့ဆက်ပြီးစကားပြောနေကြမလို့။မြို့လည်းလောက်တက်ရှာလောက်တာ။ရွယ်ပါလားရောင်ကြီးကြားရတယ်ကြွမလိုက်ပါဘူးနော်ဒီလိုကြည့်ရင်ပြည့်ပြည့်ဆိုတော့ဘယ်လိုလုပ်မလဲသမီးကမျက်မြင်ကိုသိပါပြီရဲ့ဖခင်ကဘယ်တော့မြင်မှုတာလဲတော့မသိဘူးသူ့ရဲ့ပုံစံလေးလုံးဝတောင်မကျုံသူ့ကိုယ်သူနိုင်ငံသားမှာအလုပ်သားလုပ်တယ်ဆိုတော့မြောက်ချောင်မြောက်ချောင်နဲ့တိတ်ကြတယ်ပြည့်ပြည့်ရဲ့သမီးအဲ့လိုလူမျိုးယူလို့ဆိုသမီးပဲစိတ်ဆင်းရဲရမှာအဲ့တော့ဖေဖေလည်းစဉ်းစားပါအောင်။သမီးတော့အဲ့လူမျိုးလုံးဝမယူချင်ဘူးဖေဖေ။ဟာမြေဒီရောက်ကြ။ပြန်မလို့လည်းပြောပေါ့။ဟာငါအလုံးမားတယ်ကြာတယ်ဝင်းကိုကောင်ကြတာမရှိတုံးကောင်ရောက်။ဟော။သူကလည်းဘာမှလုပ်တယ်ညီမလည်းပဲလာဆူနာပဲ။မလေးဆိုင်ကြီးစိတ်ဆိုးပြီးပြန်လာတာ။ဘာလို့စိတ်ဆိုးနေပြန်လဲကြီး။အဲ့စိတ်ဆိုးရမှာလေ။ဖေဖေညီမလေးနဲ့သဘောတူတယ်ဆိုတော့ဆိုတော့ဆက်အောင်လာပြောလေဦးကျောင်းကလည်း။ဟုတ်ပါ။ဘောကန်ရှောက်နေတာလေ။ညီမလေးကဘယ်ရည်ရည်ရှောက်ပြီးတော့သဘောတူနေတာလေ။ဘယ်ရည်ရည်ပြော။ဘင်းကတော့ငါတကယ်ကြီးကြည့်ရပြပါဘူးကနိုင်ငံသားမလို့လို့ဒါကွာဟာဘာလဲနိုင်ငံသားဆိုစုပ်ပြီးအထင်ကြီးတယ်နိုင်ငံသားတားဆိုတော့လူငယ်တယောက်ကအလုပ်သွားလုပ်ငန်းနေအားနေဒီပါလို့ဟုတ်တယ်ပဲချောက်လို့ဟုတ်တယ်နေဖြစ်ပုံနော်ကျွန်တော်ညီမလေးဟုတ်တယ်လူငယ်တယောက်တော့ညီမလေးကျွန်တော်ညီမလေးကကျွန်တော်ပဲလုပ်ပေးမယ်ကျွန်တော်စီချင်ပေးမယ်နော်ဆက်ပြီးညားတယ်မြန်ကျွန်တော်ကတော့အခုစဉ်နေမယ် ready made မင်းလာဆောင်ပြီဆိုရင်ပါပါမီးကိုတန်းချီရဟာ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 
ก็เมียกูเนี่ยบ่ทุ่มมาเหมือนนี่เนาะเพิ่นอยู่กันไอ้เมียมาจ้ะไอ้เมียมาดาบ่ตินล่ะไอ้เมียมาเมียอ้อเส้นบ่อมวยซะไม่ซินซานเลยเนี่ยเอออะไรกูตบมาท้องอยู่ป่ะเอ้าสุจรเราต้องเจ้าแล้วต้องเจ้าบ่ว่าเฉยๆนี้จริงเนี่ยอ๋อตัวเราอ่ะจริงๆอ่ะดีใจสุอย่างนอกตะมิ้วโหเส้นเต็มอยู่นั่นแหละเฮ้ยก็เมียอมวยลูยินได้มั้ยนี่พี่จิบไปเช่าบ่ซึ้งเลยเนาะไอ้ดอกโอ้โอ้ ยังไปเจ้ายังไปว่ายงว่าอืมกุมเนี่ยตุ๊เสียอ๋อกูยังไม่ได้ถอดอะไรใช่อ่ะไม่ใช่เรานี่สิเนาะยังไม่ได้ใช่กูยังไม่ได้เลยว่าแล้วเปลี่ยนมาบ่ได้ก็มาแล้วอ่ะเดี๋ยวอ่ะอ๋อเดี๋ยวกูเมียตัวไหนอยู่ ยังมาเลยจันทร์เศร้าอยู่มั้ยไม่ฮู้ด่าล้างไข่สู่อ้องเนี่ยเป็นป้าตัวอย่างห้องใดติ๊กเจ้าอยู่เศร้าอยู่มั้ยจันทร์อ่ะยี้จีดูเปล่าสิไม่ฮู้อ้องเนี่ยป้าตัวเนี่ยจ้าล่ะเปลี่ยนซะจริงมาซาล่ะอู้อ้องใดก็อ้านาตัวป้าอ้าตัวมูซะก็กูมาพี่จันทร์เปลี่ยนมาพี่จันทร์เปลี่ยนมั้ยโหด่าสู่ตาล่ะสู่บาเปล่าเลยอ่ะมั้ยอ๋อโหจันทร์ เนี่ยจนเราเปลี่ยวเองจนเราโกมณีสกายเปลี่ยวมั้ยสรุปดอมุไม่ในหน้าเลยมาหมดอ้ายมามาเออตู้เปลี่ยนแล้วจนเราเสร็จตัวบานี่เนาะโอเคเอ๊ะจนเราบ่เนาะจะบ่มีเนื้อด้วยกันเหรอเชิญอ๋อดีเสียอุบัติเหตุมีเนื้อด้วยเหรอจะมาล่ะอาเกซาชิบ่ล่ะอ๋อจนเราดูกันดอเป็นเฮียตาบ่ฮะ ย่าเนี่ยมีชินเนาะบ่ผิดโตจม้าอ่ะน่าเสียไปเนี่ยอ่าบ่ผมจม้าต้องบ่มุล่ะล่ะบ่ตาวเนี่ยกูเนี่ยดีเซลล์แล้วก็อ่ะจม้าอยู่ล่ะที่กูตัวนี้น่ะเปลี่ยนแล้วก็ไอ้มาสู้แล้วมีบ่เอาตองช้ามาดูนอกล่ะกูเนี่ยอยู่เลยจม้าเนี่ยอยู่แล้วกูลูกจี้ดิสึกสึกกาเปล่าทํามาตีโหลอ่ะตะเมนตะแซ่วนมีนอกก็ตู้ดีไซน์ดูมาบ่ตาวตู้อ่ะดูตั้วพี่วนนอกล่ะตู้อ่ะเปล่าตะบ้องเนี่ยสู้ดูเนี่ย จะมาตั้งไงเจ๊เนี่ยใช่มั้ยจะมาตั้งขาที่ไทยโอเคไอ้ด้วยจนทับอยู่ตองมาเลยดิกูจะเนาะสวยทุบไล่ไปดิอยู่จริงเนาะจนบลาที่ตองมาดิกูก็คอลาไปยูชิมาจนส่งมาป่ะไม่รู้บ่อ้าวหลอกขึ้นแล้วไม่รู้บ่อ้าวนอกขาที่ตาจะไม่ลาสู้พี่ล่ะพาเสียเสียดีเซลดิกูลงมาไม่ลาเสียอ้าวจนเราลาลุยะล่ะเองรู้แล้วมาอ้าวอยู่เนี่ยจนเนี่ยดีๆเนี่ยสกาเปล่าถ้าสู้တော့อยู่เนี่ย สกาเปล่าลุยะอ๋อลาลุยะไม่ลาลุมีดาล่ะจม้าอึลุไม่ยาล่ะสรแล้วเฉยๆน้องอ้าไอ้เหรอกูกูซี้อ่ะล่ะ
ကိုစီကကမ်းလာနေကျင်နေသမအလုအားရဲ့ကျင်နေကျုံနေဆိုတော့ကိုစီကစကားပြောပြတာဟုတ်ဝင်တာဟိုကျွန်တော်ကြီးနဲ့ပတ်သက်ပြီးမျိုးစိတ်တွေမှာဘာမှမရှိတော့ဘူးနော်ဟုတ်ကဲ့ပါသမစိတ်ကဘာမှမထားတော့ဟုတ်ကဲ့ဒါဆိုကျွန်တော်လာခဲ့မယ်နော်ပြန်လာအောင်မယ်เนี่ยล่ะตุ๊ดีปุ๊ดน่ะตะช้าสิเว้ยห่าสิล่ะเนาะโหนี่โหแลด้วยไส้แม่ปุ๊ดเว้ยเนเน่ปัดเสร็จไปตุ๊ดีโหแลซ้วยทุไล่ติเลยเนาะฮึเนี่ยอ้างจ้าเนี่ยเว้ยล่ะไส้เว้ยซาลูกฮะเนี่ยตุ๊ดไส้เว้ยซาเหรอฮะโหอะไรบิล่ะมาวุเลยโหเนี่ยไอ้นางพี่ก็ใกล้ซาโหไส้เว้ยซาแหละไอ้ห่าโหบิล่ะดิบังงาเนี่ยแม่ตุ๊ดใจเนี่ยล่ะแม่งามาไม่เจอหรอกนี่โหเฉยๆหลูจริงๆပြောหาล่ะเนี่ยซึนซ่ายามาไอ้ห่าအဝေးဆက်သွားမလို့အမလည်းဆုံးသားမလို့ခဏကြီးညီမဝင်ကျွန်တော်ပြောပြရလေးရှိပါအင်းဒါကျွန်တော်ညီမဝင်ဝင်မျိုးမျိုးတဲ့အော်အဲမာတိတယ်မင်းတို့အိမ်ကရောက်တယ်မင်းမရှိဘူးမင်းအိမ်မိတ်ဆက်ပဲလို့ငါသူ့တွေ့ဘူးလေဟုတ်ကဲ့အဲ့ဒါသူကကျွန်တော်တို့မှလာနေတာပါကျွန်တော်သားမိကိုအားကိုးပြီးတော့လေမိဘလည်းမရှိကြဘူးအဲ့ဒါကိုအလုပ်လေးလုပ်လို့ရှိနေသူကိုကြီးပေါ်လာပြီစေတမ်းနဲ့အောင်ကြီးကိုကြာငါဘာလို့ပြရဒီမှာများလောက်ခုအစီအစဉ်လာလို့ဒီမှာဟုတ်ကဲ့ဟာဒီမှာတော့အလုပ်ကတော့သူ့အနေနဲ့သူတော့ပြည့်နေအလုပ်ပြည့်နေကြမ်းမှန်ပြီးပြီးမှရမင်းစင်းရင်လုံနေတဲ့ကိစ္စမှာသူကစင်းအောင်ပြီဆိုတော့စင်းအတွက်ချင်နေပါတော့ရမှာပေါ့အဲ့ဒါမင်းကတင်ပေးနေတယ်တွေ့လို့ဟုတ်ကဲ့ဒါသူ့ရေချင်းကြည့်ပြီးစင်ပြေတယ်ဆိုရင်လကပါနေစပ်စမတ်မှလုပ်ပြရပေါ့အဲ့ဒါမေးကြည့်လုံမလားစင်ပြေလားချိန်လားဟုတ်ချိန်ပေးပါမရှိဘူးအေးအမေကဘယ်နည်းကိုတခါကခုလိုက်ပါလဲ။ကိုရဒီနေ့အလုပ်ကိစ္စရှိလို့ဆိုပြီးအစိုးရသွားတယ်ပြီ။တမရဖြစ်ဖြစ်ကိုစိတ်မထားကြည့်လို့နေခဲ့တာ။တမရတက္ကစီကနေသွားနေအောင်ပေါ့။ဖေးစိတ်မချပါဘူး။ရပါတယ်ပြီရဲ့။တမိသွားရဲ့ပါလေ။တမိတယောက်တည်းသွားလဲဘာမှမဖြစ်။ဖေးစိတ်မပူနဲ့နော်။ဘယ်လိုပူနေတာကွာ။ဒီလိုလည်းတော့သူ့လိုတမိရဲ့။သွားလာတယ်ထိုက်ပါ။ဟုတ်ကဲ့ပါ။ညိုရင်ဒီမှာအဲ့။ဟာကိုစီရလား။ရန်ရန်အကေတက်တာရယ်သူကလည်းမေးလေလူတွေမအားလို့အငဲစီတော်မရောက်ဘူးရပါဘူးဘာလို့မရတာလဲခီးစီမလာမိလေရပါဘူးအကေဘာလို့သေးလဲကျွန်တော်ဘာလို့ပြေးဆက်ရှိလေးလဲဟိုစိတ်ကနေပဲသွားဆက်ရှိပြောတော့အာမနာနဲ့ဘယ်လိုတော့ဘာဆောင်းနေကြတာကတိစောက်ချက်ပါအဲ့လည်းမင်းသက်ပါလို့ခင်မရှိဘူးခင်ဗျအဲ့တော့ဒီဥပဒေလားဟုတ်ဒီလိုဆိုရင်ဆင်းပြန်တယ်တတိယမဲ့ဆိုင်ပေါ်တယ်ဆိုတော့အဲ့တဘာလဲကားကြီးနဲ့ပြန်တယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ညို့ဘယ်တော့သားမလဲအခုသားမှာအဲ့ဒါကျွန်တော်ခွေးပေါ့ညို့လည်းပူလည်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီသွားလားဒီဖာတူတော့ခွေးအာတော်ရကောင်းနေနေမှုဘာတော့ကောင်းနေစမ်းတယ်အာနင်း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 ကလည်းကလည်းညင်းညင်းနေဒီကူတော့မှကျွန်တော်ပြည်ညင်းညင်းဆိုင်ပြည့်ချက်ကနေမှကျွန်တော်ဓာတ်ရင်တော့မှဓာတ်ကိုယူအောင်လုံးအေးတော့ပါစေမင်းတို့အိမ်အောင်ကြားလို့တူယောက်ကြားလေးငွေရဲ့ရှိနိုင်တယ်ဘာပါကြီးရှင်ကျွန်တော်အဖေအတန်ကြီးကြားလို့ဒါမလေးပိုင်ပေါ်ရဆင်းနေတာကျွန်တော်အားဆင်းချုံနေဒီရောရတာဇာပီရလာ
กุยล่ะนี่เฮ้ยเปลี่ยนหน่อยถ้าเป็นเนี่ยงากูไม่ยောက်เดี๋ยวซะนี่ก็เนี่ยอาซีนี่ก้องกูตวยอยู่ยุ่งจังๆตั๊กก็อินเตอร์เน็ตก็ยောက်เนี่ยยอกอีลาบีม่องกุยเฮ้ยเปลี่ยนหน่อยบีตัวไอ้เปลี่ยนแล้วไม่ขึ้นไหนกูเจี๊ยเนี่ยคลั่งไล่ตัวล่ะเปลี่ยนเสียยอนั่นตะบอดูล่ะนี่ตัวตะบอดูดูแหละอยู่จี้เลยอ๋อดีก้องตลอดตั่วเดียวก้องเฮ้ยบ้ามาแหละก้อยอ่ะก้อย ไม่อะไรไม่อะไรกูไม่ดีอ่ะงั้นบ่ไล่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 กูไ
ူတို့ကုလူလိုက်လာပေးတဲ့ကျေးဇူးတင်တယ်ကုလူချင်းလူကြီးတွေသဘောတူထားတဲ့ပြဿနာကကုလူမှာဘလို့သဘောထားဆိုတော့ကုလူမှာသိချင်တယ်ညို့ကမှာပြပြလို့ရဲ့ကျေးဇူးတွေအများကြီးပါဒီကျေးဇူးတွေညို့မေးလိုက်လို့မဖြစ်ဘူးလေပြပြလို့စိတ်ချမ်းသာမယ်ဆိုရင်ညို့ဘက်ကနေလည်းရုပ်ပေးလို့စီဘုရားလေကူလူလူလာတယ်ကကိုနေချင်တယ်ညီတွေသဘောတူထားလို့ခေါင်းငိမ့်လိုက်တာလေညို့ကူကဘယ်သဘောထားဆိုပြီးကြည့်ကိုစင်ရလေလူငယ်ဖြစ်တော့ဝေးလိုက်တာညို့ကပြပြလို့သဘောတူမယ်ဆိုခေါင်းငိမ့်တော့ဒီပြောတာပါလေငါတိတယ်အဲ့ဒီကောင်နဲ့နေဘယ်လိုသွားတာလဲဘယ်လောက်ထိစကားပြောတယ်လဲဘယ်လောက်ထိဆွေးနွေးပြစ်သွားတယ်လဲဘာလို့ပြစ်ကုန်လဲငါတိကျင်တယ်အကိုကြီးဒီမှာလေးကိုအထင်မလွဲနဲ့နော်ဟာငါကျွန်းလို့ငါရိုးရိုးလေးပြောတယ်နေအုံးလို့အုံးမဖြစ်ဘူးပြောဒီမှာလေးကသွားကျင်တိုင်းရှောက်သွားနေတာမဟုတ်ဘူးဖေဖေကိစ္စနဲ့သွားနေတာအဲ့ဒါဆိုငါစီပုံစံပေါ့နေဖုန်းနံပါတ်အလွတ်ရပါလေငါလည်းပို့ပြီးမှာပေါ့အကိုကြီးအလုံးမအမှန်တိလို့ပေါ့ကိုကြီးရဲ့ပြတော့အဲ့ဒါကြောင့်ဒီမှာလေးကသူ့ကိုလှမ်းပြီးတော့အကူအညီတောင်းလိုက်တာနင်းပြန်လုံးနေလှုပ်နေအတန်တရတုံနေတယ်မရှင်းဘူးညို့ငါပြောရရင်တော့ဘာပဲလှုပ်လို့ငါ့ကိုအတိပေးငါတိပြီးမှနင်းလှုပ်ပြောထားပြီစိတ်ချပါကိုကြီးရယ်အကိုကြီးတို့ဖေဖေတို့စိတ်ဆင်းရမယ့်အလုပ်မျိုးကွက်ရမှာရှေ့လေမှာညီမလေးဘယ်တော့မှမလုပ်ဘူးညို့ကွက်ရမှာမလုပ်ဘူးရှေ့မှာလည်းမလုပ်ဟုတ်တယ်ဒါနဲ့ငါပြောပြီးမှလုပ်ပါအဲ့ဒါမိနေမှာเออลาเล่นเนี่ยฉิงเนี่ยไม่ให้ลงจ๋าบ่ลงมาก้านี่เจ็ดละกูเยบัสก้าวมาเนดูซีไล่ล่ะใช่นี่โหดูจ้านี่ลูกกูจนมานอกจ๋าตัวละนอกก็ไล่ล่ะบ่พี่ก้าวตูไม่ชี้ไม่เปล่าเสียชี้ป่ะกูမျိုးๆจนกูยังมาบาเมียลุกดาพี่มีบายชอบเปล่าเนี่ยงาเปล่าจินเนี่ยอายุนอกดิกว่ามีจ้าเผ็ดๆเปล่าเนี่ยงาမျိုးเนี่ยเล็ดทัดฉิงท้าอุ้ยအကိုကြီးငွေကိစ္စကျွန်တော်ညီမကိုအမွေကိစ္စပါတော့ပါလားကွာအမွေရဖို့ငါမိမယူရမယ်ဆိုတော့မင်းလည်းသိပြီလားမိမ3 4ယောက်ရှိနေသူ့ကြငါကြက်ကျင်တယ်လို့ဖြစ်တယ်အဲ့တော့မင်းဟိုငါအကိုတယောက်အနေနဲ့တိုင်မယ်မင်းငါနဲ့ရောသဘောတူရလားအကိုကြီးလိုလူမျိုးကဟိုကျွန်တော်ညီမကိုယူမိကြပေါင်းမယ်ဆိုရင်ကျွန်တော်ဘက်ကဗာညင်းစရာရှိလို့လေဟိုကြီးဒါဆိုပြီးတော့အဲ့တော့မင်းညီမနဲ့ငါနဲ့လက်ထပ်ဖို့ကိစ္စကိုမင်းငါ့ကိုဘလောက်လောက်ထိကူညီကျွန်တော်အခုဉာဏ်ဆုံးကိုစီစဉ်လိုက်ကောင်းလေပြန်ပါပြန်မင်းငါပြောတော့မရမယူချင်ဘူးလေးပါလေအခုလည်းညံလိုက်ရအသက်ကြီးကကြီးသွားဘူးဟိုပါပါဟိုဆန္ဒလေးမြင်နေပြီဟိုဘယ်ဘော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 
ဘာဘာဟမ်ရေးကြီးဆုံးစုတစ်ခုပေးဖို့ကြံနေတယ်ဘာလဲတူမွေးယောက်ျားလေးမွေးပါစေအာအဲ့ဒီဥစ္စာငါပေးလို့ပဲရမယ်မင်းတို့ရဲ့ကုသကံနဲ့မင်းတို့ပဲကွာဘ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 ာချွေးမောင်တေးချာကြည့်တူမွေးယောက်ျားလေးမွေးမယ်ဥပဒေရုံမျိုးဒါကျွန်တော်တေးချာရွေးတွေးလာဩကဲကဲကဲပါအေးကွာမင်းတို့တောက်ချာလေးကောင်းမွေးရပါစေပေးရစမင်းကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။မာနော်သူတော်မင်းနော်။အေးအေး။ဒီပါပါတော်မင်း။ခဲတော့ပါ။အခန်းကြီး။ခန်းကြီး။အင်းရေချိုးကန်းအခန်းအိတ်ခန်းအကုန်သူကခုမှရောက်။အခန်းလိုက်ပြဟောပါပါနော်။ကျွန်တော်ကြင်ညာပြီးဥအောင်တိုက်ရေ။ကျွန်တော်ပြောခဲ့တဲ့အလုပ်က85000ခန့်လုံးသေးကြသွားပြီ။ဘယ်လိုသေးကြလဲပြလို့ပေါ့။ဘာမှရှိတဲ့အမြန်ငွေတွေအားလုံးထုတ်မယ်။ကုန်စည်ပြပွဲတစ်ခုလုပ်မယ်။အဲ့ဒါကျွန်တော်တို့အားလုံးကိုအကျိုးရှိမယ်လို့ပဲ။ပါမစ်လည်းကျွန်တော်လိုက်ထားပြီးပြီနော်။ဟာဒါဆိုကျွန်တော်တို့အမြတ်တွေကငစားတုံးပြီးအကျိုးရှိပြီပေါ့ဗျာ။လုပ်ဗျာဆက်လုပ်ဗျာအမြန်လုပ်ဗျာ။ဦးကြည်စိုးရဲ့မြင်တတ်တာတော့ကျွန်တော်တို့လေးစားတယ်ဗျာ။ကျွန်တော်မြတ်တဲ့အထက်ကမြတ်ပေါ်ယူလိုက်ပါဗျာကျွန်တော်ကျင်းတတ်တယ်ဘယ်နဲ့တယ် FD ကျင်းတတ်တယ်မလား KMD ဘာတွေဖြစ်နေဦးကြည်ဆိုပြောတဲ့အလုပ်ထဲမှာ idea အစ်တစ်တွေပေါင်းပြီးလုပ်ဖို့စဉ်းစားနေတာဒါဆိုလည်းပြောလေဗျာဟုတ်တယ်ကျွန်တော်စဉ်းစားနေရဗျာဟိုပတ်စံလေးအဲကျွန်တော်တို့ရဲ့အခုဘူးပေါင်းမှုကကန်ဆက်ပေါ့အမကန်ဖြစ်တယ်အဲကျွန်တော်ဘာတွေထားပြီးတော့လောက်အောင်လေ။ဒါကောင်းနေနေလည်းမဟုတ်ဘူးက။ MD မိမရတာလည်းမကြသေးဘူး။ကျမ်းမာကြီးလည်းကူးဆက်ကုန်တော့ကျွန်တော်တို့အလုပ်တွေအများကြီးလုပ်အောင်ပါ။ဒီပါလေ။ဦးကြည်တို့ခင်ဗျာပတ်စံထုတ်မယ်ဆိုရင်ဘာပတ်စံထုတ်မယ်ဆိုကျွန်တော်ကြိုပြောနော်။ဟုတ်ကဲ့။တော့ပါမယ်။ကျွန်တော်လက်မထိုးလာခင်ဗျာပြောတဲ့အချိန်မှာကျွန်တော်မရှိမှကျွန်တော်လည်းလောက်ကမရတော့ကျွန်တော်လည်းမတွေ့ပြီးတော့အခက်အခဲအလုပ်မှနှောင့်နေမှာဆိုကျွန်တော်ကြိုးတော့ပြောတော့ဘာရဲ့စိတ်ဆန္ဒပြည့်နေပြီးတော့နမင်္ဂလာတော်မှာအဲ့ဒီဒုက္ခချင်းစိတ်ကြည်နာပြီးတော့ပြည်လင်းလို့ဆိုတော့ဘုံအီကြတာကဲပါပြောစရာရှိရရှိတယ်လေကိုကြီးရဲ့ကလေးတွေရဲ့မင်္ဂလာကိစ္စအောင်နေကောင်းမြတ်တာရွေးဖို့လေအဲ့ဒါမင်းတို့တော့စီစဉ်ရပါဦးသူတို့လည်းအလုပ်တွေကြိုင်နေတယ်ပဲအဲ့လိုညှိကြပါဦးညိုကိုတို့မင်္ဂလာပွဲအတွက်ဘလို့ဖြစ်စေချင်တယ်ဆိုရင်ညိုရဲ့ဆန္ဒကိုလည်းပြောအောင်လေညိုရဲ့ဆန္ဒတည်းရင်ကြီးပါဘယ်လိုစိတ်ချမ်းသာမလဲဆိုရင်ဘယ်လိုပဲစီစဉ်စီစဉ်ယူကြည့်နေပါလေလိမ္မာလိုက်တဲ့သမီးလေးရဲ့အန်တီတော့ချွေးမရကံကောင်းနေလေ။ဟော။ဟမ်။ဘာပြောမလဲ။အဘာပြောစရာရှိရော။ဒီဘက်ကဦးသာ။ဘာမှပြောစရာမရှိတော့ပါဘူး။တခုတော့ရှိတယ်လေ။မင်္ဂလာကိစ္စညှိဖို့လို့ဒါပဲတန်လာတော့လေ။ဟိုကဘယ်နိုင်ထိုးလဲမေးပါ။ကိုယ်တိုင်ရှိတော့ပြီ။ဟောအဲ့ဒါဆိုတဲ့တယ်နဲ့ချိန်တာ။အဲ့တော့တွေ့ပြီလေ။ဟိုအဲ့တယ်ဒီမှာချိန်တာ။ဟောဒီမှာချိန်တာလား။မေးပြောစရာဆိုစရာကုန်ပြီပဲကွာသူလည်းပြန်ကြာဒီမှာအဲ့ဆက်တွေနဲ့ချိန်ထားတယ်အဲ့ကိုကိုသေးတယ်ဗျာကျွန်တော်တို့ပြန်ခွင့်ပြုပါဟုတ်ကဲ့ကျွန်တော်ပြန်ဟုတ်ကဲ့တောင်းမယ်ဟုတ်ကဲ့ဟုတ်ကဲ့ကိုသွားမယ်နော်ကိုကိစ္စအသေးစိတ်ကတော့ဖုန်းဆက်လိုက်မယ်ဟုတ်ခွင့်ပြုပါဟမ်ကိုကြီးရဲ့ငါကြည့်နေတဲ့တခါလေမိမအင်ဂျင်နဲ့နေပေါ်တော့ကောင်းကောင်းဇက်တိုင်းနေပါဘူးယုံပြီးတော့ပုံရဟိုကောက်ကြည့်ရတာနော်နိုင်ငံသားမှာတော့အလုပ်လုပ်တာမျက်နှာပွားရုံတွေ့ရတယ်ကြာကိုကြီးရဲ့သူများသားတိမဟုတ်ဆုံးနေချိုးညံတာဘောင်းလာနေတော့မဟုတ်လေအကိုကြီးကမဟုတ်တိုင်းရှောက်ပြောနေတာဟုတ်တာပြောငါမိနာပြောတာမင်းတွေ့ရပါကြတယ်လို့ဟမ်လူသိရှင်ညာကြည့်ညာဘာလုပ်တာလဲတွေ့တာမကြသေးဘူးဆိုရင်မဲသူ့ရဲ့စိတ်ကြီးစိတ်ထောင်းညီမလေးအကဲခတ်ကြည့်လို့ရတယ်ตัวญิม่าเนี่ยไอ้หนองแบบอภิเษกยื้อเฉ่ตื่นเลยญิม่าเลยยื้อด่าเงาเปลี่ยนนะ
မပြိုင်လို့လေဘာပြိုင်လို့လဲပြင်တာဗောငါအိမ်အောင်ထူတာကြာပြီနင်ကပြုတ်တယ်ဗောနင်မွေးလူချင်းလို့ကိုကြီးအဲ့လိုမပြောနဲ့နော်ဒီမှာလေးမှာတခြားဘာရွယ်ချက်မှမရှိဘူးဖေဖေအသက်ရှင်နေလို့မှာဖေဖေစိတ်ချမ်းသာပါစေဆိုရင်ရွယ်ချက်တစ်ခုပဲရှိတယ်အဲ့လိုပြောမြင်တယ်သူအဲ့လိုနင်ယူနေယူဒါပေမဲ့ဒီကလေးတွေကယူတော့ကြည်ကြည်ရှင်ရောကဆိုရောက်ကြတယောက်ယူလို့ဆိုတော့၃နှစ်၃မိုးနင်တို့ညံလောက်ကြည်မင်းမလေးဒုက္ခဖြစ်မှာဆိုကိုကြီးကြည့်နေတော့ကျန်ကျန်ကလေးတယောက်နေသမားကိုကြီးဘာရှောက်ပြောနေလဲဒူးနေမြည်တော့ကိုညီမကိုမပြောလူလူကပြောဘူးအော်သူ့မှာလဲစဉ်းစားထုံးပြတတ်တဲ့အုံနောက်ရှိတာပဲကိုကြီးရေသူ့သူစဉ်းစားမှာပေါ့ဘယ်နဲ့ညီမလုပ်တယ်လို့အိမ်တော်ပြုတ်မှာအကူကတော့လောက်ထိလိုက်ပြောနေရတော့မကောင်းပါဘူးဟဲ့ငါမပြုတ်ဘူးပြောမလို့ဟာပြောရတော့ပြောလေကိုကြီးပြောနေရညားနေပြီပုံနေပြီတတိဖြစ်ခဲ့တယ်အိမ်တော်မှုဘုရားတည်းစင်းမီဆိုအများကြီးပဲအိမ်တော်ကဲကဲကဲတော်ပြီတော်ပြီလာလာတော်တော့ပြောနေတော့ကြည့်ကြည့်ဘယ်လိုဒီဒုက္ခရောက်မလဲ။ဟိုကွာလာတော့ဘယ်လိုလဲ။ညောင်းနေရပါတော့တော့ပါရပါလေ။ဟောဒီကလည်းတနေ့နေ့အေးရလဲနေရတာ။ညောင်းတော့ဘူးပြ။ကျော်ပြေးလာ။အဘိလို့ဆိုတာဒီတော့ခုဆက်ဆက်ပါပြန်။အဲခေါမရ။ခေါမဒီမှာထုတ်ပြီးဘောဘူးမြင်တော့ဟုတ်ကဲ့လျှောက်ပြောင်း။ဟမ်ကိုိပါလေ။ဟာလေ။ဟာလေလို့။ဟိုဘာလို့လဲ။ဘလို့လို့လဲ။ဟာဒီမဖြစ်လို့။ဟမ်။တင်းဆုံးလို့ဒါတိတ်မရှိဘူးလား။ဒီတဲ့အသေးလေးရှိတဲ့အလုပ်ကြီးရှိတယ်။ဟာလေ။ကုသိုလ်မလို့ခြင်းဘူးလား။ကုသိုလ်ဘာကုသိုလ်လဲ။လူကြီးမိဘကိုပြည့်စုံတယ်ကုသိုလ်။ဘယ်လိုချင်းပြောတော့တော့ပြောပါမယ်ဝေးတာဒီရရင်မိဘအဖေပြုစုရင်ကိုယ့်အဖေကိုပြုစုစုလို့ပဲဖြစ်တယ်။အော်ဟုတ်ညိုတော့ရှိလို့လေမြို့ကဒီမှာလာဝိုင်းလို့ပေးတယ်။အဲ့ဒါပြောတာကုသိုလ်ရစေချင်ကိုယ်ကဒီမှာဒီလိုမျိုးကုသိုလ်ထပ်လုပ်လိုက်နော်လာကုသိုလ်ဝေရောလေဘာလဲဘာလဲဘလုံးနေတယ်အဲ့ဒီကောင်အောင်တကောက်ကြီးကျော်ရှင်ရောင်းနေတယ်ကြီးတော့အောင်ပိုင်းလမ်းလျှောက်ပြန်ဖြစ်တယ်မနှိမ့်မိပါဘူးကိုရရတယ်ဟောခင်ဗျာမဟာတော့မင်းမလို့ပြို့ရောင်းပြီးစကြောဆွဲပြီးမင်းဆိုစကြောဆွဲပြီးတော့တော့ကတွန်းပြီးငါ့အပ်ဒီလိုဖြစ်နေတယ်အသက်ကြီးပြီးတာနေပြီးရင်းနေတယ်ဟောသူကတနေ့ဟိုအေးရမှာလဲနေရောကျွန်တော်ကစေနာနဲ့နှိမ့်ပြီးတာမဟုတ်ပါဘူးဒါမျိုးပါငါတိတ်ကျွန်းကြည့်ညိုးမှာဘာလဲခိုင်းတော့ကျွန်တော်ကျွန်တော်လက်ဆုံးပြတို့ပြန်ဆူအောင်ဟမ်သူစီနေတာညိုးကပို့ပြီးတော့နောက်ဘာလို့လဲဘုမမဘွင်းပြီဘာလဲဘာပကနေစီအဲတော့တကူလားနော်တော်တော်ဘယ်ဒီမှာပြီးစတဲ့မောင်ကွယ်ကျွန်တော်ခိုင်းမှာဟာဘာလဲပြင်နေဟုတ်ပါဘူးသူကလည်းငါခေါ်ခိုင်းတယ်သူစီနေတယ်သူဒါနေပြီမဆိုးပါဘူးအဲ့ဒါစေနာနဲ့နေပြီကြောင်းမုံကြောင်းကျင်တယ်သူအသားရွယ်နာမှာဆိုပါပါကျွန်တော်စေနာနဲ့ပြောတာတကယ်ကြောင်းကျင်တာမျိုးဩမျိုးလေနည်းနည်းအဆွမ်းပြကဲနည်းနည်းဆွမ်းပြကျွန်တော်ပါပါဒီတော့သူကကန့်ကန့်နည်းနည်းလေးညောင်းပြီဆိုရင်မျိုးလို့ခေါ်တယ်သူလာနေပြီသူတို့မလာဘူးသူကမှနားလေတာပေါ့နော်သူညာလည်းကျွန်တော်အသေးချာနေနေပြီကျွန်တော်အသိပါပါဩတုတ်ခတ်ပြန်ကဲလက်ဆုံးပြညကိုရမုတ်သေးပါဘူးကွာ။ဟာလေဘာဖြစ်လို့လဲ။ဟာကိုတို့ကိုခန်းထဲကနှင်ထွက်တာ။အာဘာသဘောလဲ။ကိုကဖီဖီနဲ့ပတ်သက်ပြီးဘာမျောလင်းချက်မှမထားဘူး။ကိုမိဘလို့သဘောထားပြီးတော့ပြုစုနေတာ။အဲ့တော့ကိုကြီးကသူ့လို့အမွေမက်တယ်မြအောင်မွေးနေလားမသိဘူး။အကိုကြီးကအဲ့လိုမပြောနိုင်လေ။ညကလေသူ့ကိုကြီးထင်သိမ့်နာတာပဲ။ကိုကလေညကိုချစ်တဲ့စိတ်တစ်ခုတည်းနဲ့တူနိုင်ကျင့်တာတွေကိုကိုသိခံနေတာ။ညကိုကြီးလိုက်လိုက်ကိုလိုမျိုးမျက်နှာမငယ်စရာဘူး။အကိုကလည်းအဲ့စကားမျိုးမပြောပါနဲ့။အကိုတိအောင်ညတခါလေးပြောထားမယ်အကိုကြီးကိုဘယ်တော့မှမဝေဘဲနဲ့အပြစ်မမြင်နဲ့ညို့ပုံမှန်လေးအကိုကြီးတို့ပြပြရဲ့ကျေးဇူးတွေအများကြီးပဲအဲ့ဒီကျေးဇူးတွေကကိုယ့်မှာလိုက်နေရင်လည်းစက်လို့ရပါလေအကိုကလေပြောလေစိုးလေဖြစ်နေပြီညို့ရဲ့ဆုံးဖြတ်ချက်ကလေပြပြအသက်ရှင်နေတဲ့ဒီကာလပတ်လုံးပြပြရဲ့အနာမှာပဲညုံနေကြတယ်ပြပြရဲ့ကျေးဇူးတွေကိုညုံနိုင်တော့ပြန်ဆက်ချင်တယ်ညို့ရဲ့ဆန္ဒတွေကို
အခုတီးခတ်ပြီးဖြည့်ဆည်းပေးပါ။အိမခွာအိမ။ဘုရားချစ်တဲ့စိတ်တစ်ခုတည်းနဲ့ယောက်ျားတယောက်ရဲ့မာနတွေကိုလျှော့လိုက်ပလာရောင်းရဲ့ပုံစံတန်ပြုံကျော်ကျော်လေးလေးချက်ချက်ချာချာဟုတ်တယ်မလားအဲ့ချင်းဟုတ်ဆိုဘာပြီးတော့လဲဒီတကူယောက်ျားလေးဝင်းမဲ့မိခင်လောင်းရဲ့ပုံစံဒီလိုမျိုးအလုပ်တွေတုံးကြီးကျော်ကျော်လေးလေးချက်ချက်ချာချာလို့ပြောလားဟာဟုတ်ကဲ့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 ဝင်းစားလာဆိုဘာလို့ရှိတယ်လို့ရှိတယ်။ဝင်းရဲ့အမေကဒီမာလေးကိုကိုယ်ရှိနေချင်တယ်။အဲ့လိုအလေးအပြင်သွားမှကိုပြက်တာသိရော။အဲ့မေတီစိတ်ကြီးမှဆုံးတယ်။ဒီကိုဝင်းစားတဲ့အချိန်ကြီးအဲ့ဒါကြောင့်တတိပေးနေတာ။နောက်ဆုံးပကံတော့လေးလေးပဲမြန်မာတတိထားတော့ခင်ဗျာ။ဟုတ်ကဲ့မမ။ဟုတ်။ဆိုတော့အဲ့ဒါပြန်ပြေးထားလိုက်တယ်။အေးအေးဟဲ့ဟောအေးဟာဘာလို့အရေးကြီးလဲ။မင်းအတန်ကြောင်လက်ငါမင်းကပုံပြပြောဒီမှာပုံပြတဲ့အကြောင်းပြောနေတာကျွန်တော်တို့ကလည်းဒီမှာကိုယ်ဝင်ရှိတဲ့အကြောင်းပြောမလို့ဟာပြောတော့ရတော့မလို့တကယ်ပြောတာဒီမှာကိုယ်ဝင်ရှိနေပါဘာလို့ရှိတယ်ကျွန်တော်တို့ပြီကျွန်တော်လူပြေတော့ဒီမှာတရားချက်လေကိုယ်ဝင်ရှိတယ်ဒီလိုဘိုက်ဖောင်းဖောင်းပြန်မင်းကွာအဲ့ဒါဝက်ချပါ့မလားကိုယ်ကြီးရတယ်ကျွန်တော်ကိုယ်ကြီးရတဲ့ညာဆက်လာခဲ့တာနှစ်လတော့ပါကွာပြန်စရာရှာလို့ငါမင်းမဘိုက်ပူတယ်မင်းမိမလည်းကောက်ကညာဘိုက်ပူတယ်ဟုတ်တယ်ဘာလဲဘာရှောက်ပြောတာလဲဟုတ်တယ်မင်းချက်ချင်းဘိုက်ပူတယ်ဟုတ်မှာအဲ့ဒါသွေးစုနာပေါက်တာမဒါမှမဟုတ်ဝက်ချပေါက်တာပဲကိုယ်ကြီးရတဲ့ညာဆက်လာအမေဟုတ်ပါမင်းတို့မဟုတ်ပါဘူးမင်းတို့ကဒီကပူလေလိုက်ပူပြီမင်းတို့ကွာပြန်စရာရှာလို့ဟုတ်သေးဘူးမင်းတို့ကမင်းကလွန်လာပြီပြိုင်တာဒီအောင်လိုက်ဘာရှောက်ပြောဒီမှာမမျိုးအေးဖေးမျိုးကကိုယ်ရှိနေပြီနှစ်ခါတော့ပါနှစ်လားတော့ပါဟာကောက်တော့ပေါ့အဲ့ဆိုတပီလက်ပြီးဆိုဆိုင်ပါလေအိမ်မှာနိုင်နော်ဟာစပုံးကနှစ်လပဲရှိသေးတာတမီးဆိုင်တောင်းလို့ရပါသေးတယ်ဖေးရဲ့နောက်၄-၅လလောက်ဆိုရင်တမီးလည်းမသွားတော့ဘူးနော်မျိုးဒီကအမီတို့ပါမင်းအကြာကြီးရနေတယ်ကြွကြွလေးဘိုက်ကပြုတ်ကျသွားအောင်မယ်ဖြည်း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 အဲသူယောက်ျားလေးမွေးမှဒီလိုဘိုက်မျိုးသူ့အရှင်မွေးမှပါပါနည်းနည်းပဲနည်းပဲပြေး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 ကိုရဲ့မျိုးကိုတွေးစုံလာလေသူပြောတာလည်းသူရှောက်ပြောတာမသိချင်ဆုံးပဲသိရတယ်အေးမင်းငါကြီးကောင်းကြည့်ဆိုင်တာသူကအင်မလန်အရေးကြီးဟုတ်ကဲ့ပြီဟုတ်ကဲ့ဒီနေ့ကစပြီမင်းကနားတော့ပါတော့အဲကောအဲ့ဒီဘိုက်နဲ့ဘိုက်ကိုဒီချက်ကြည့်ဆိုင်ချားလားဟုတ်ကဲ့ဟုတ်ကဲ့မကတော့ရာရီရာရီဘိုက်ထိန်မင်းနှိမ့်တော့နှိမ့်တော့လုံးနေပိုက်သေးရယောက်ျားလေးမိမလေးဖြစ်သွားအောင်မယ်ကိုရရလေးတနေ့တနေ့အဲ့ဒီအကြောင်းလေးပဲပြောနေရပဲညရရှိမှလည်းမရှောင်ဘူးညတို့အာနာဘူးတော့ကောင်းတယ်ဘာမှအာနာစရာမရှိဘူးကိုလိုချင်တာကိုပြောတာပဲဒီအိမ်မှာပပကြီးပြီးဒီကအကိုကြီးပဲဟာကောင်းလိုက်ညတို့လက်ရှောက်ထွက်မလို့လိုင်းအောင်လားเออเป็นไงชอบกูตัวอีซี่นี่ว่ะดิมิงเกลมวยมาแล้วกูบ่เอาเอ้ยนี่ดูมันชาอะไรอะไรชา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 พอรู้ก่อนว่ามันชอบโอ้งามันมีชื่อเรียกเดี๋ยวมึงมาได้พี่ชายนี่มิงมาละงามิงมาเล่ามาตัวไปจริงอะกูปูปูเนี่ยด้วยแหมอ๋อว่ะฮัลโหลพี่เอ๊ะอ๋อว่ะเมงกะลีอ๋อว่ะอ่ากูยังไม่บอกว่ะเนี่ยจนงายอกจาได้รู้ชินน่ะฮะโหมึงอมวยได้บ่ไม่ซะตาโหยอกจาได้รู้ชินเอาเปล่าด่าโหไม่ยอมงาตีชาคือมิ้นแม่มามิ้นตีชาจิมิ้นเนี่ยมะญากินอ่ะเปอช้อนี่ไอ้หลุแม่มาอ่ะยังล่ะล่ะพี่ซื้อมวยล่ะไม่ไปเจอกันลงมาอ๋อแม่มาพี่งาแม่มาตีชาจิยกก็ยินงาว่าเนเน่ยินเอ้อဒီတည်းရောက်ကြလေးအဖေရဲ့အမေရုပ်အဲ့ဒါကိုကြီးအဲ့လိုတော့မပြောနဲ့ဗျာအဖေကိုကိုယ်ဝဲပြားသိချင်အထွတ်ဆုံးသွားရဲ့ငါရိုက်ပြီးပြီအဲ့ဒီမှာတိတ်နေနေမထင်ပြားပြင်းနေငါရိုက်ချင်တယ်ခေါ်လေလက်ဆုပ်သွားရဲ့မလားအေးမင်းကားကခံလိုက်မယ်ရတယ်ရတယ်သွားရဲ့မလားဟာလားကိုကြီးရတယ်မသွားပါဘူးဘယ်ဟုတ်ကိုယ်လည်းသိချင်ရောက်ကြလေးဖြစ်လို့ရတော့ရိုက်နော်ဟုတ်ရဲ့
ဟိုတွားမယ်အားကိုကိုရေလို့ရချက်မှာဘာလဲဘာလဲဘယ်လိုဒီလိုစိန်ခေါ်လို့ရပြီတွားသားမယ်လာပါဘယ်လိုဘာလို့ကြောက်ဟောအဖေအကူကြီးကအဖေကိုကိုယ်ပြားသိအောင်ဆိုပြီးတော့ဟာကျွန်တော်အန်ဆာဆုံးသွားရတယ်ဒီသူပြောပြပြီးရှောက်ပြီးဆိုဟောပါပါကျွန်တော်မြောက်ပေးတာမဟုတ်ဘူးအဲ့အန်ထရာဆောင်းရိုက်မယ်စင်ခေါ်တာတူကျွန်တော်ကကားကလည်းမကုန်ဘူးအလကားလည်းရဲ့မယ်ကျွန်တော်အလကားရောက်သွားတာဟုတ်တယ်ဖေကိုကြီးကမင်းကလေးအမွားဘူးငွေးမယ်လို့ပြောလို့အာကျွန်တော်မခံချင်လို့သွားရင်မရရဘူးဘာပြောလဲဖေအန်ထရာဆောင်းကြောင်ကြီးပါအဲ့ဒီကြောင်ကြီးဟာဒီဘိုက်ထက်ပြီးမှုလို့ဒီကွာထိခိုက်ခဲ့လို့ရှိရှိအကုန်အကျိုးနဲ့တော့မင်းသိတယ်อ่าบาบาละตุ๊เมียมาใบจี้เสียยัดเนี่ยต้านหนองสียัดรู้จังสิมึงหนูยัดอ่ะถ้างัดมีอยู่ดิกว่าเต็งซ้อมไม่ทันไหนกูถ้าต้าท่าได้เนาะไอ้ญาติอ่ะมึงหนูตั้วยัดตาต้วยลูกสิไอ้ต้วยอ่ะกองไอ้หม้อซินลงอ่ะมวยไม่ไปหูเนี่ยเหรอเนี่ยเป็นมึงโอ้ฉันโล้านช่องตามโอเคป่ะว่าจ้ะมีอะไรอ่ะอ๋อมาไล่ตัวไปအောင်တိုက်ရပ်နင်ချက်ချက်ပြီတာ yes ပါပါအမ်ဒီတော့ဘန်းငွေထုတ်တော့မယ်ဟမ်ဘယ်လာတို့ဟုတ်ကဲ့ဘန်းဘန်းပဲပြီတနေကျွန်တော်ကလည်းဒီနေ့ထုတ်မယ်လို့ပြောတာမဟုတ်ဘူးဘန်းဖွင့်တဲ့နေ့ကျမှထုတ်မယ်လို့ပြောတာအမ်ဒီကငွေထုတ်ရင်ကြူပြောပါဆိုလို့ကျွန်တော်ကြူပြောထားတာပါဘယ်လောက်ထုတ်မှာလဲလုပ်ငန်းစလို့ရအောင်ဒေါ်လာ30သိန်းထုတ်30သိန်းအမ်ဒီဘာများခက်ခဲရှိနေပါလဲကျွန်တော်ကတော့ထုတ်မယ်ကျွန်တော်မမျိုးကိစ္စနေအဲ့ဒီခိုးပဲလမ်းအိမ်တိမ်ကျွန်တော်တော့မရှိဘူးကျွန်တော်ထုတ်လာနော်ဥောင်းတက်ရလောက်များလာသူ့ပဲထုတ်ခိုင်းလိုက်ပါဟောပဲဆက်ဆက်သိနေနေဗျာတော့နေလာကားရရရကြတယ်ကျွန်တော်လို့လည်းပါမယ်လမ်းကြုံပြီလို့ဆက်သိထုတ်ပြီကျွန်တော်ရုပ်ယူလာနော်ဒါပါတယ်ဗျာစင်ကြီးကလုံလုံးမြင်မြင်စားလိုက်တယ်စိတ်ချတော့ကြားနေစိတ်ချတော့မှစိတ်ချတော့ဘာဘာအိမ်နေလားဘင်းအိမ်နေတော့မှုန်ပြီးရလားကွာဟောကျွန်တော်အရေးကြီးလို့ဘာပါလဲဘာအရေးကြီးလို့လဲနည်းပါစမ်းဘာဘာဟိုကျမကြီးကောင်းလားတက်လာအေးတက်တာလေတက်တာရင်ပတ်စံစည်းစင်းတော့ကြီးတော့ဘာဆိုင်လို့လဲကွာဟိုမျိုးကဟိုခလီမျိုးရောက်ပြီမွေးလို့ရှိရင်သူယောက်ျားလေးမွေးမယ်အနေထားဒီဇိုင်းဖြစ်နေတယ်ဘင်းကဘာလဲငါ့ဆီရန်လာကြောင်းဟုတ်လားကြောင်းဟုတ်ပါဘူးအေးမင်းတို့ပြောတော့ကြတဲ့ဆိုရင်မျိုးလည်းပဲကိုကြီးနေပဲကွာ။အဲ့ဒါကျုံနေမစဲဘူး။ကျွန်တော်ကလုပ်ငန်းတစ်ခုလုပ်တယ်။ပတ်စံ30သိန်း။ပပစီကချီးတာဆင်းရတာလို့သူ့မင်းတို့ကောင်းစုနေတော့ကာမထားရဆိုတော့ပတ်စံထုတ်တော့မလား။အဲ့ဒါကတစ်ဖွဲ့နဲ့လုပ်တာလား။သူတို့ပတ်စံသွားသုံးပြီ။ပြဿနာတက်သွားမှာဘောပပရေ။အခုလုံမှာကနောက်တစ်ပွဲအခုမျိုးရတယ်ညီငွေမလားညမွေမလား။ကျွန်တော်သူ့ကိုအချိန်နေပေးနေ။ကိုလုပ်ငန်းကြီးလုပ်တော့မှာဆင်းရတတ်တာမှာပပစီကချီးတာပါ။နေမြတ်ပပရလုပ်တော့မဟုတ်နော်။ဘောသာလုံလားပပဘာချစ်လို့မထူပဲ။အော်ဗိုင်တော့တော့ကိုမြန်ငါ့ကိုနှုတ်ချက်ပြေတော့ကော။အကောင်ကြီးလည်းမရဘူး။ချစ်လို့မထူဘူးဘာအစားနေပြန်အိတ်ပေါ့။ကဲတန်းတော့တော့တော့။အိတ်ကြီးကိုပြန်လာ။တင်ချာထောက်တော့อีนี่เจ๋งเนาะเอ้ตีจาမျိုးไต่ทาไปอ่ะใบจีนเนี่ยไต่ทาไปอ่ะเฮ้ยว้าเมียเนี่ยฮึๆๆเบลทาไปเลยเดี๋ยวเอาหมาหนีไปเลยเบ้เนี่ยตั้วมาหมดรู้แหละพี่แล้วอลุตั้วหลุดตาเนาะหันเย็บปะหมดตั้วมาหมดกูโหมาอ้าตองหนีทางเนี่ยสินจงเนาะเยชุแล้วมะม้าสินเนาะติล่ะโอเคมาๆโอเคจนโอจีเวออซาดิมาละกาดิไปอ้าตองหนีทางนี่สินจินค้ายเนี่ยขะญะซาเนี่ยแหละจีอุงดิบ่รู้แหละဟာဒါအချင်းစားကြည်ခီးတော့မဲ့လူစိတ်မပြောင်းအောင်လှုပ်ဆောင်ပါနဲ့ဗျာဟာဘာလို့လဲအချင်းစားရပုံစံဒီအချင်းကလေလေစားချင်လို့စားမို့ဒီဘက်ကလေကလေးလေးကစားချင်တယ်ဆိုလို့စားပေးနေရဟုတ်လားอืมโอ้ကလေးကစားချင်တယ်ပြောရလားอืมညကတိမ်စားချင်ပါဘူးကလေးလေးလေးစားချင်တယ်ဆိုရင်ညကစားပေးနေရဟောအေးစားပါဗျာစားပါကျွန်တော်ကမစားနဲ့ပြောလဲခင်ဗျားစားပါပဲစားပါอืมပဲညတိကြပြောရအောင်နော်မမြန်သွားမမြန်ပြန်လာခဲ့ညဒီကနေစိတ်ပူတော့မျောမနေချင်ဘူးနော်အိမ်ပါကွာမင်းမွေးဘူးကလည်းတလားတောင်လူသေးတယ်ခုလိုအချိန်မျိုးကကိုမိမနာမှာနေနေတာပေါ့
ဖီဖီလည်းကွာလိုက်ကိုမပြီးအတိခါတော့ပြမားနေပြန်ပြီငရဲကြည့်တော့မယ်ငါဘာမှမိပါပြမားနေနဲ့မြင်မြန်သွားမြင်မြန်လာခဲ့ဟိုမှာပေါက်ခဲ့လဲရှောက်လုံးနေနေအောင်နော်အေးပါကွာကိုကြည့်ရဲမှားနေတယ်ညလည်းကိုကူးဆိုင်ဟုတ်သိပါတယ်သိစရာလို့လာပဲအော်ဒါနဲ့ကိုတဲမဲ့အရင်ဖုန်းနံပါတ်ပေးထားတာအသိမ့်ပြီလားအေးအားလေအကြောင်းရှင်ဖုန်းဆက်ဟိုအလုပ်တွေပြစ်ချပြီချက်ချင်းပြန်လာကြမှာကြာလားအေးမာအေးအားစုကိုသွားမှာအောက်လိုက်မပို့တော့နော်အေးပါကွာအားလေတို့အေးပါအေးပါအေးသွားပြီကိုကြီးအကိုကြီးဘာဖြစ်လဲဘာလဲဟာဘဝမဲ့ဘာသမားဘာမရှိပါမွေးတော့မယ်ယောက်ျားလေးမွေးတော့မယ်အောင်မြင်နေပြီလာလာဟဲ့ဘာသွားမယ်နော်ဟာဘာလဲအကိုရင်းညို့ပိုင်းလာတော့အနေကြီးပါရှင်တို့သွားအင်္ဂါလေးမွေးဟုတ်ဘူးဘဝရဲ့ကလေးမွေးကြတာစင်နဲ့ဟိုခါရရလဲနာလဲဟာလီမမဟုတ်ပါဘူးဟာပြန်လာလုံလုံးအကြည့်ငါမင်းကဘာရှင်ကိုနင်လိုက်ကြည့်လေဘိုင်းနာလိုက်နာလေဟောပါဦးရပါဦးကိုရင်းညို့ဒီမွေးနာပါဘဝကိုရင်းဟာနင်ကပြင်းလိုက်မလားနင်းစီယာမပြောထားတာနောက်တလောက်လောက်လူသေးတယ်လေဂျူးတက်ကဟောပါဦးဘယ်ဒီမှာလဲကိုရင်းကြည့်ရတယ်ကင်းဘာကွာဘာဘိုင်းနေလုံးနဲ့ငါအစည်းဝတောင်းနေမြောက်နေတယ်တော့မဲ့လုံးလို့ဟာကိုရမဲရတယ်မရှိတော့ပြောတာကွာကျော်သားကြီးတဲ့ဖတ်ကြခွင့်ရတော့တော့ရအောင်ပတ်တော်တော်တော့ကွာမမကျေးဇူးပါပါကြည့်တော့မှာကိုကျေးဇူးတင်ရတယ်ကြည့်ရတယ်ကိုရတင်ရတယ်ကိုရအခွင့်ရမွေးလို့ငါမွေးငါ့ဘိုင်းမှာပြစီတယ်ကိုဝမ်းပြစီတာနေဟိုမှာကိုရညိုမဘိုင်းနာနေပြီဝေးချလိုက်တာနေဒီနေတဲ့ခုံကဟိုမွေးတရားမွေးသွားတယ်ကွာမင်းလည်းမလာဘူးလုံးမလိုက်ကျေပါပါစိတ်ရောရင်မိဘယောက်ျားချင်းငွေရဲဆိုတော့တယ်လီဖုန်းဆက်လိုက်မယ်ဟဲ့ဒီကောင်နေလို့လေအဖေရတယ်ကွာတရားခေါ်တော့ငါဘယ်မွေးငါလည်းငါလည်းဘာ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 တဲ့ဒီပုံမှန်ဒီကောင်ဖုန်းဆက်လိုက်မယ်စူတောင်းပေးလားမျိုးယောက်ျားချင်းငွေမယ်ညိုကမိန်းကလေးငွေမယ်နော်စူတောင်းပေးကမင်းကိုအော်ငါနေဒုက္ခပဲပိုင်နေလို့ငါလည်းဟဲ့ဘာလို့ဆက်လို့လို့မွေးရပါလေအောင်အင်္ဂလိပ်မှာတော့တက်လို့လားအော်အဲ့ဒါကြောင့်မွေးရပါလွဲတယ်ဟဲ့လားဟုတ်တယ်နင်မွေးဘူးလေပေါ့ဟုတ်တယ်ဟာမွေးဘူးကိုမွေးဘူးပါမွေးဘူးလေဘာလို့လို့သူများနေပြောတဲ့အတွေ့အကြုံနဲ့ညွတ်တာမြရရရလို့လားဟုတ်အစအဆုံးတော့မရဟုတ်ကိုရဲ့ဟိုရတဲ့လောက်ကနေပြန်ပြန်လို့ဘာလို့လဲအစအဆုံးမရဘုံမမွေးရတော့တန်းတန်းဖြစ်အစအဆုံးမရရုပ်ကိုမြင်တယ်ဟုတ်တယ်ပိုစီရစမှာအမေသူကခကြွားတယ်မညိုဝင်းနေပြီရှင်အဲဆရာမပန်းနေပြီမညိုဆိုတာမမျိုးရဲ့နောက်မှာသူကပိုက်ကြည့်ရအဲ့တော့ဝင်းချင်းဝင်းမမျိုးကအရင်ဝင်းဆရာမဒီမှန်းသွားပြန်မလို့လဲမားဆရာမရှိပါဘူးလေရဲ့မညိုကအခုပဲမြင်ရယောက်ျားလေးရှင်ဘယ်လိုလဲကြားလို့မရဘူးဘာလဲကြားလို့ဟုတ်လားညို့တော့ဝင်းတာရလေးကိုရဲ့ဘဝကြီးပုံးဆက်လိုက်ပြီညာညာဆရာမညိုကတော့မဝင်းနဲ့မမျိုးမွေးပြီဆိုလာပြောခိုင်းလိုက်ပါမယ်ဆရာမအဲ့ဒါညအားလေးတော့ဘယ်လိုလဲဘာမှမတူဘူးကိုရကိုမွေးကျင်တာမြင်မွေးလို့ရတယ်ဒီမှာနားလေလေလက်တည်းကြီးပဲအာမကုန်းနဲ့ညှားလေးနဲ့တောက်တာရှိတယ်နင်းနားမလို့တောသမားအဲ့တော့မျောလင်းချက်ရှိပါလိမ့်မယ်ကိုရဘာမလင်းချက်လဲဟဲ့ငါအာမပြုနေတော့ဒါမင်းနဲ့ဒီရကိုနာတော့မရဘူးဆိုရင်တော့တော့ပဲရှိဘူးကျွတ်ကျွတ်အာအမျိုးရကျတော့မင်းနဲ့တော့တိုင်းတိုင်းပြောမမျိုးရောက်ကြလို့မလို့ပြောမဟုတ်ပါဘူးမမျိုးကမိန်းကလေးမွေးရပါအဲဆရာမမျိုးတော့ချက်ပြီးကြီးကြီးတော့မနှလုံးရောက်ပါကြည့်သေးချာပြောမမျိုးရောက်ကြလို့ဟုတ်တယ်မဟာဦးလေးရလည်းမိန်းကလေးမွေးတာတော့ကြားလေးမွေးတယ်ဘလို့ပြောရမှာလဲရှင်မမျိုးကမိန်းကလေးမွေးတာရှင်မျိုးကမိန်းကလေးမွေးတယ်တောင်းနေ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 ဦးရပြန်ပါရောက်ကြလို့ရောက်ပါမိန်းကလေးမွေးတောင်းပါခါဘာဘာကြီးဘုံတော်ဆက်ဟာဒီဘုံကဘာလို့တိုင်ဟိုမမျိုးယောက်ျားလေးမွေးတယ်မမျိုးမမေ့ချင်းတော့ဘာအခုရတော်တော်ရဲ့စီညိုကယောက်ျားလေးမွေးငါပြောတာဟုတ်တယ်ငါပြောတဲ့အချိန်ပြောနေမှာလို့ထုတ်ပြန်မမျိုးကယောက်ျားလေးမွေးတယ်မမျိုးမေ့ချင်းမွေးတယ်ပြန်ပြောလားပြန်ပြောလားဘီဘီကယောက်ျားလေးမွေးတယ်အေးညဝမင်းကလေးမေးအဲ့ဒါဘာပါလို့အခုပုံသွားစက်ဟောမပြောငါတော့ထုတ်ပြန်ကြွားလို့ဟာကြားရတော့ကွာဒီကလေးရောက်ရှားလေးကဘာလို့ပြိုက်နေတာလဲ
Hello. Baba ye, ho chuma ba ma go ma. Oh, ei mi go, pa lai chi ni. Mwe bi baba ye. Ho. He? Ei, mwe ya ho ba le, bulu wa ba ri mwe lu be, bulu wa yin mwe da le. Ho le. Ho. Nyu nyu wa yin mwe de. Mi kle. Na wi lo ma myo mwe de. Yau cha le. Ho ke la ha. Ti ja ye la.ဟုတ်ပါလေဘဘကြီးဟိုလေဟိုအကူကြီးကပုံပြခိုင်းလို့ဆက်လိုက်တာဒါပဲနော်ကိုနော်ဘဘကြီးနော်ဟေးအဲ့တော့အစကားလေးဆိုးဘာလဲအမီးကြီးညောက်တော့ရပါဘူ你们的牛你刚了刚买了个他牛啊你刚买刚了牛哦这边要刚了你一般我不拿你的时候我是一天没听路啊我有米了你妈的我是不是说什么下班了可以所以这么有啊ဘာဒီမှန်ကုန်ဒီညံကုန်ပြီးတော့ငါတင်ထားတဲ့တမျိုးငါအပိုင်ကိုကြွတ်ထားတာတကူမှဖြစ်မလားဘာဒီလျှောက်ဖြစ်ကုန်မှာဘာဘာကြီးပြောသလိုညီတို့ကံတရားအတိုင်းဆိုယောက်ျားလေးမွေးတယ်ညီတို့အမွေးတွေအကုန်လုံးယူဟာငါချင်းနဲ့ပါလေအဲ့လိုမပြောမှလည်းကိုကြီးရဲ့ပြပြညို့အမွေးတွေအကုန်လွှဲပေးလဲညို့ကအကိုကြီးလိုချင်တော့ပြန်ပေးမှာပါนี่ไอ้รู้ตีได้แล้วกูมาเจื้อจุจังยုံเลยยုံเนี่ยเล่มมาทําเนี่ยดีเฉยมาอ่ะอมวยดีงวยดีอ่ะตึกเย็นจริงกว่านี่เสียอ่ะกูมีตะคู่เว้ยยามล่ะโยจิจิตาเนี่ยกูกูงาตะมี้มวยเนี่ยโอ้ซีอ่ะอยากจะเล่มมวยเลยสรุปดีกว่าอยากจะเล่มมวยเลยสรุปไอเทมเนี่ยငါဒီကောင်တစ်ချိန်လုံးနိုင်ကျင်တော့မှာငါ့ကိုနိုင်ယူတော့မှာအဲ့ဒါငါစိတ်ကြီးကတွေ့တွေ့ပြီးစိတ်ကြီးမခံချင်ဘူးဟာအဲ့ဒါတော့စိတ်မပူပါနဲ့ကိုကြီးရယ်ကိုစီကလည်းအဲ့လိုလူမျိုးမဟုတ်ပါဘူးပြီးတော့လည်းညီမလေးတယောက်လုံးရှိနေတာပဲငါတို့ယောက်ျားချင်းဖြစ်တဲ့ကိစ္စကိုမင်းတို့မသိနိုင်ပါဘူးဘူပါပါကြီးကသူကတိတန်ကိုပြောပေးမယ်အဲ့တော့ဇေယျပတ်စံနေအကုန်ရမယ်ဒီအိမ်ကြီးကိုသူပိုင်သွားမယ်အဲ့တော့တိန်နဲ့တူတူနေပြီးတော့ငါသမီးမွေးတယ်အဖေဒီကောင်ကသားမွေးတယ်အဖေဆိုငါတစ်ချိန်လုံးအနိုင်ယူနေငါခံနေမှာမဟုတ်ဘူးအဲ့တော့ညိုညီမလေးညကလေးနေငါကလေးခဏလေးလေးရှင်အာအဲ့လိုမဟုတ်ဘူးနေတင်လို့ဘုံနေငါကြည့်ရတယ်ငါအမွေလိုချင်လို့မဟုတ်ဘူးခဏလေးခဏလေးပပကြီးမတည်ခင်ခဏလေးငါဇေယျကိုခဏလေးအနိုင်လိုချင်လို့ပါဟာကလေးချင်းလေးဘူးဆိုတာမဖြစ်နိုင်ပါဘူးကိုကြီးရဲ့နားလေးရမလားလို့ပြောကြည့်တာပါအေးသူကနှစ်ယောက်ကြာသူကသားမွေးတဲ့အဖေဆိုငါတိန်နဲ့အတူနေငါ့ကိုအနိုင်ကျင့်နေမျက်နှာကြီးငါခံနေမှာမဟုတ်ဘူးပါအဲ့တော့ငါသမီးလက်ဆွဲငါမိမခေါ်ငါအိမ်ကဆင်းသွားရင်မရှိတော့တာပါအကိုကြီးအဲ့ဆိုတော့မလုပ်ပါနဲ့အကိုကြီးအကိုကြီးရဲ့ကျေးဇူးတွေညို့ပေါ်မှာအများကြီးပါ။ဟိုအကိုကြီးဖြစ်ချင်တယ်လို့ဖြစ်အောင်ညို့စူးစမ်းပေးပါမယ်နော်။စူးစမ်းရဆိုကြောက်မှာဒါမျိုးကချစ်ချင်းဆုံးဖြတ်မင်းကအားမညာနဲ့နော်။ရပါလေဟာငါသမီးခဏမှာလှုပ်ဆက်တယ်ငါတော့မယ်။အကိုကြီးအကိုကြီးခဏနေပါဦးအကိုကြီး။ဟိုအကိုကြီးကခဏပဲလဲမှာပါနော်။ညို့ကလေးညို့ပြန်ပေးမှာပါနော်။ဟောပြီပါမယ်။ကနာလေကနာလေကောင်းလိုက်ရကနာလေအဲ့ဒါဆိုလို့ရှင်လေညိုလေးပေးပါမယ်ကိုကြီးဖြစ်နေဦးဖြစ်နေဦးကိုကြီးအကိုကြီးတပတ်တည်းမျိုးအမြဲအရှုံးပေးခဲ့ပါတယ်ညိုဒီတစ်ခါတော့မရှုံးပေးရစေနဲ့ညိုမရှုံးဖို့ပေးပေးရစေနဲ့မြို့တောင်းပါမယ်ဟာညိုမြို့တောင်းတော့မြို့တော့မကွေးပါနဲ့ကိုကြီးတောင်းပါမယ်အဲ့တော့အားရတဲ့လေးနဲ့ဘာဖြစ်လို့တော့စိတ်တလူချရလဲ။ဟာတော့ပြုတ်ပြတ်ဆိုတော့ဒုက္ခတွေဖြစ်တာ။ပြန်နေနေစီစီ။ကိုကြီးပြောတဲ့ကိစ္စကိုကိုကြီးပဲစဉ်းစားကြည့်အောင်နဲ့။ဟုတ်လားမျိုးရဲ့ပထမအုံဆုံးရှင်သွေးလေးပါကိုကြီး။မျိုးရဲ့နေရာနဲ့ဆဲမထုတ်တော့ပါနဲ့မျိုးတောင်းမှတ်ပါလေ။အေးပါဒီကလေးကလည်းကိုကြီးရဲ့သမီးဘူးပဲ။အခုကခဏလေးအကြိုက်ခွာနေတာမို့ဒီလိုမှမဖြစ်ရှိရင်ကိုကြီးမှဒုက္ခတွေရောက်နေတာ။တင်းနေတဲ့ကြွေဘယ်လိုလုပ်မလဲ။ကိုကြီးဒုက္ခရောက်နေ
မျိုးတို့ဒုက္ခရတယ်တူတူပဲနော်အဲ့ကိစ္စကိုတခြားနည်းနဲ့ပြေရှင်းပါကိုရဲ့မျိုးတောင်းမှပါလေနော်သမီးလေးမျိုးရဲ့နေရာနဲ့ကွယ်မထုတ်သွားပါနဲ့မျိုးတောင်းမှပါလေမခွဲတော့ဒီနေ့မှတူတူနေမှာတိတ်နဲ့တူတူနေမှာနော်တောင်းနေတော့ခွဲသွားကြတယ်အိမ်နဲ့သူဒီမျက်နှာဒီမျက်နှာမြင်းနေမှာအခေါ်ဝေါ်လေးပဲအာကျမကသားလေးမွေးပါတယ်သူကသမီးလေးမွေးပါဒါပဲဒါပဲနေနေပြောပြုတ်ကြအောင်ခဏပါအာမျိုးသမီးလေးမျိုးရေဝင်နေမှာပဲကြားရစေကိုကြီးရေမပေးပေးရစေနဲ့ဟာမျိုးဒုက္ခပါပဲဒုက္ခပါပဲကိုကြီးပြောတာအေးစစ်စစ်လေးမူနဲ့ဝူနဲ့နော်အကိုကြီးဒီဒီမှာလူလူတခြားမရှိဘူးတင်းရဲ့ကြွေးရဲ့အများကြီးအဘ ాయి ကိုကျွန်တော်သားမွေးရင်သူ့အမေမွေးအမွေလေးပြီးပြန်ပေးမယ်နော်ကိုကြီးရဲ့သမီးပါကိုကြီးဒုက္ခရောက်တာကိုမျိုးကြည့်ရမှာဟုတ်ပါဘူးမျိုးကြည့်မှာဟမ်မျိုးကကိုကြီးရဲ့မိန်းမလေးကိုယောက်ျားဒုက္ခရောက်ရောဒီတိုင်းကြည့်မှာအကြိုင်းမို့မျိုးလေးမှာပါလေကွာနော်မျိုးလေးပါပါလေနော်အကြိုင်းမို့ကျွန်မသားနော်ဒါလေးပြောပြမိဦးမယ်ဟမ်喂喂爸爸对对对对爸爸今晚爸爸你要家里得看你哇刚刚有一个你你要起来了哇要要家里呢我没给你因为你要家里不是给你呢哦，这边嘛，家，这个多少？来几？来几？好嘞，好嘞，多少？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 มาตะมิงูนี่พี่กูยแห่ถ้าถ้าไม่มีงูจะไอ้กว่าถ้ามีก็คลีมาหมอกตากูมาช่วยตะมิงูนี่พี่กูยกูยถ้าหงอ๋อมันอยู่สิงูช่อเลยไอ้ฮะไม่อยากกูยไม่ป้องล่ะกูยตั้วญูตั้วมาย่อดิคลีขอล่ะเออๆตะมิงูคลีตั้วตั้วตั้วก็ซะบลูลงบ่แลกูยมาตะมิงูนี่พี่ญูหนีลงไม่อยากตั้วลงตั้วบ่ไว้ตีแล้วชุบเลยအဲ့ဒါကြောင့်ကိုကြီးကိုပြောတာအစိုးရတည်တည်လက်မခံရပါဘူးလို့မတမင်းပေါ်နေပြီကိုကြီးတို့ပါဘူးကြားကြရစမ်းဒီခဏလေးကွာခဏလေးခဏလေးနေနေပြီးတော့မသိကြစမ်းကိုကြီးကိုကြီးဘလို့ပြောလိုက်တယ်အကိုကြီးတော့ရက်ဆက်ပါလားဟောမောင်ငိုနေတာအကိုကြီးနဲ့မျိုးရဲ့တမင်းတော်အကိုကြီးအကိုကြီးရဲ့သွေးတိတယ်တိတယ်ဒါပေမဲ့ဘလို့တတ်နိုင်တယ်အကျွေးရအများကြီးအမှုရပြီးမှကြက်လေးနေတယ်ခုတော့မသိကြအောင်နားပိတ်ပြီးအစ်စံမလေးမလားကွာမအိနိုင်ဘူးကိုရမတော်ရမျိုးတော်မယ်နော်အဲ့ဒီအကြောင်းလေးခဲ့ကိုအကုန်လုံးဖွင့်ပြောပြလိုက်တော့မယ်ဒါဒီကောင်းလို့ဒီကောင်းကဘဘကြီးအဲ့ရနေကြပါဘယ်မှာတော့နေလဲစင်းမဝင်ဒီအိမ်ပေါ်ကနေအစင်းမနေတရားမစင်းနိုင်ဘူးစင်းရမနေနိုင်ဘူးမနေနိုင်ကိုကြီးနေခဲ့မျိုးတော်မျိုးသမီးနဲ့ခွင့်ပြီးမနေနိုင်တော့မျိုးသမီးကိုခွင့်ပြီးမျိုးစင်းမယ်အမျိုးနေမယ်အဲ့အဲ့အဲ့ဆိုတာသွားပြီးမယ်ပါပဲနိကျတော့ဘာကလေးဘာလုပ်ရမလဲအကိုကြီးအဲ့ဒါအကိုကြီးသမီးလေအကိုကြီးသမီးကိုကိုကြီးငိုတက်အောင်ချောက်ရဲ့ပေါ့ငိုလေးအောင်ချောက်ရဲ့အဲဟာကွာဒီသမီးကလည်းငိုမဲ့ငိုလည်းမနဲ့ကငိုရမို့ညာကြီးမီးအဲ့ညာအချိန်ညမှလည်းငိုပါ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 ခရီးသိမိုးရဲကွာဟိုမှာအဲကျွန်တော်လာကြည့်တာအေးလာကြည့်ငါဘာဟိုမှာအစ်ကြီးဘာမနေ့အစိုးရထိုက်ပြရချင်ဘူးအဲ့တော့တုံးရဲကွာမင်းလည်းညိုအိတ်ပြနေတယ်ဒီဘာကြီးနော်哎呀可是这老母呢你把米金子打一撮吧啦撮你啊呗我就撮不过你老三撮不过你老啊撮你啊呗你老妈的撮没有那一撮吧撮我来老妈的撮哎呀妈好你咋讲我都撮了呢把他们家长没有
ဟိုမှာကလေးငုံတာကြာလို့မျိုးအောင်ငါပြဿနာရှားနေတယ်ဟာချော့သမားဟာဘယ်ချော့နေလဲကိုကြီးအကိုကြီးခိုင်းနေတယ်ညီမလုံးရတယ်အဲ့တော့ကျွန်တော်ကတော့ပြန်ပြီးတော့ကိုယ်တိုင်ဘယ်လိုလဲသူပြဿနာလေးတက်ကုန်တော့ပါပါကြီးတို့တော့ကပါအမွေးမှရမှာမဟုတ်ဘူးငါဘာကြောင့်ဒီလိုလုပ်ရလဲနင်းကိုပြောပြီးပြီနော်ကြောက်ချော့ပါဟာငါတောင်းပါမှာငါချစ်ပိုးပါတယ်ဟဲ့ကလေးတွေမကုန်နဲ့အမွေးနဲ့အာမွေးနဲ့ဒီရလို့ထိုင်ပြီးချော့လို့ဘေးရအောင်လဲမနေတော့မှလားထားကြတော့လုပ်ပါလားအဲ့ဒီမွေးဟဲ့တောင်းချော့ပါမြူးကြံပြဿနာတဲ့ငါ့ကိုအငူတောင်ချော့လဲအေးအဲ့လိုလုပ်ပါမှာဟာဟေးယောယောသမီးလေးသမီးလေးသမီးလေးဟာဟေးဘဝေဖိုးဆက်ပြလေချက်ချင်းပြန်လာခြင်းလေအလုပ်ကပြေးချလို့မရလို့ဟာအကွာလေပြောပါပြအလုပ်ကပြေးချပြီးပြန်လာခဲ့မယ်ဆိုဩပြေးချလို့မရလို့ပါညူရဲ့အဖေကိုကိုတေချာမေးသေးတယ်ညောသမီးလေးရောကြမ်းပါတယ်ဆိုလို့ကိုစိတ်အေးသွားတာပြီးတော့ညူကတလားလို့လူသေးရဆိုပြီးအခုရုတ်တဲ့ကြီးဆိုတော့ဟွာညူတာကကိုမရှိတာကိုကိုမကြည့်နိုင်ဘူးပြောကိုနဲနောက်ကြတော့ခွန်မောင်းနေနော်ရပါတယ်ကိုရဲ့ကို့ပြပြနဲ့မြမြလဲညို့ခင်းဆက်တာဟုတ်ဟုတ်တယ်တိတိညာတိကိုဖုံးဆက်တော့လေသူပြောတယ်ဗျာသူလာပါလေတဲ့ဟုတ်တမီးလေးတမီးလေးရတယ်လေတလားလောက်နောက်ကြပြီးမှရောက်မှဆိုချက်ချင်းညော့တော့ဖေဖေကြီးကတမီးလေးနောက်မှမရှိဘူးဗျာအဲ့တမီးလေးကဖေဖေကြီးကိုကုလို့နော်ဖေဖေကြီးကိုလည်းကုလို့နော်တမီးလေးတမီးကြီးပါအေးဒီငွားဘူးကွာဟေးတမီးငွနဲ့လေးတမီးကညိုသမီးလေးမွေးတာအခုချိန်နဲ့လိုက်။ဘာလို့မေးနေညိုကလဲ။ဟဲ့သမီးလေးမွေးတော့ညိုတွေ့အဖို့ရတာပေါ့။တူသမီးလေးဆိုတော့ညိုတဲ့ဖို့ရတာပေါ့နော်။ဟုတ်ဘူးလေကိုရဲ့။ဟိုတူယောက်ျားလေးမွေးမှဖေဖေအမွေတွေအကုန်ပေးမှလေ။ဘာလို့ပြောနေညိုကလဲကွာ။ကိုညိုလက်ထပ်ခဲ့တာအမွေလူချင်းတို့လက်ထပ်တာမဟုတ်ဘူး။ညိုမျက်မျက်နှူးနှူးချစ်လို့ကိုယူခဲ့တာ။အခုကအမွေမရမှတကယ်ပဲမဆိုးရင်။ဘာလို့ဆိုးရမှာလဲညိုဘာလဲညို့မမြုံးလားကိုဘွားမလေးညို့ရဲ့ဟိုက်သမီးလေးရဲ့ရှိရင်ပြီးပြီဟုတ်ပြီလေဟောညို့နဲ့သမီးလေးဒီမှာနေလို့ညနာညမ်းမယ်ဆိုကိုနဲ့လိုက်နေလေဒီတဲ့မနေနဲ့ဆင်းနဲ့ကိုထားမယ်ဟောဘာလဲညို့ကမယုံဘူးလားရှုံပါတယ်ကိုရဲ့အဲ့ဒီလူဆောင်ကမမီရုပ်ပြောဆောင်ကပြုံညုံနေတဲ့အဲ့ဒီလူချက်မှာလို့ဟောဟိုးလေးအာသမီးလေးကညော့ကွာဟောကိကိကလေးဟောကိကိအမောင်လေဟုတ်ကဲ့တပတ်ခါကျွန်တော်မှတ်ထားပါမယ်ကောင်းပါဘူးပြန်ဆက်ပါဟုတ်ကဲ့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 ဘာပြည့်စင်လားဟုတ်ကဲ့ပြောစင်လားအရင်ကျေးဆုံးဘလို့ပြောရင်ကောင်းမလဲလို့စဉ်းစားနေရစဉ်းစားမိပါလေမေးပြန်မှန်းပါလေမေးပြောချင်တယ်လို့ကပြောတာခင်ဗျတို့လိုရေးဆက်တဲ့လူကိုလိုဘောက်ကိုမတတ်နိုင်တာနဲ့တားမြုပ်တော်တစားခံလုပ်ရစ်မင်းအဲ့ဒါတွေမင်းဘယ်တော့လောက်ထိပြီအားလုံးသိညိုပြောပြလို့အမြကလေးချင်းလေးတဲ့ကိစ္စအားလုံးကျွန်တော်သိပြီသိနေပါခင်ဗျာပါချင်ဟာခင်ဗျားအဲ့လိုလိုလည်းမပြောနဲ့ခင်ဗျားဒီလိုကလေးကြည့်လို့တဲ့ကိစ္စကိုအဖေသိသွားအမွေတပြားမှပြားပြင်ခင်ဗျားကြီးဘဝနေချာကုန်ခါအောင်ပဲအဲ့ငါအပိုင်းနေပြီဆက်မင်းဘယ်ဘာလို့ရှောက်ရှင်းတာပြောနေမင်းဘယ်ပဲမင်းပြောဘာဖြစ်စဉ်မင်းဘာလို့မင်းဘာလို့ပြောကောင်းပြီခင်ဗျားကျွန်တော်တာနဲ့ပတ်သက်ပြီးရလာမဲ့အမွေကမနေဘူးကျွန်တော်လည်းဒီသားတယောက်ကိုဖြစ်အောင်ဝေးပေးခဲ့တယ်အဖေအဲ့တော့တာနဲ့ပတ်သက်ပြီးကျွန်တော်ခွင့်ရည်လူချင်းနေတယ်အဲ့ဒါအဲ့ဒါမင်းအေးစေးထိုင်ပြီးတော့ပြုတ်စဉ်းစားပြီးတော့ဒီလူကြီးဆီကငါဘလောက်တောင်းရင်ကောင်းလဲအေးစေးထိုင်အောင်ရမယ်ပြုတ်ထိုင်ဒီကြောက်ကြီးပဲတော့အခုကျွန်တော်တောင်းဆိုမှာခင်ဗျားကိုအားနာလို့လိုက်ရောရနော်အကုန်လုံးဖွင့်ပြောလိုက်ခင်ဗျားဒုက္ခရောက်ပါမယ်ဆေးရမင်းငါချင်းချောက်သူဖြစ်မင်းပြောမှာလူရင်းကိုမရောက်ဘူးဘာဖြစ်ချင်တာလဲပြောမယ်ပြောမယ်အခုကျွန်တော်လောလောဆယ်စီးပွားရေးလုပ်တော့မယ်။အဲ့ဒီတက်ခမရစီကလောလောဆယ်ငွေ30လူချင်းတယ်။ဟာငါဘာမှမူးမမှမရဘူး။ဒါလေခမရမပေးချင်ဘူးလား။အဲ့တော့ကျွန်တော်အကုန်ဖွင့်ပြောလိုက်။ကျွန်တော်ခလေးကိုကျွန်တော်ပြန်ယူမယ်။အမွေလေးကိုယူမယ်။ပြီးရင်ခမရတို့အိမ်ဝန်းနေချလိုက်မယ်။ဘာမှအာနာဆံမရှိတော့ဘူး။ခမရစဉ်းစားနော်။ဟမ်ခမရစဉ်းစား။
ပြောင်းမှာပေါ့။ဘာဒါယူလုပ်ပြီးသွားဖြစ်တာလား။ပြောင်းမယ်။ကြာကျွန်တော်မစောင့်နိုင်ဘူးနော်။他就抓没了。老老在那家没得那些东西呢。他就叫我公婆表来嘛，叫我去了叫我表哥买，啊，没得公婆得买，别表了一万零钱来。爸妈阿那边不知道咯，人家身上咯，人家身上。ဒီတော့တကယ်ဆိုကျွန်တော်အသိ30လောက်ထုတ်ပြီ။အေးလေးဟမ်။သိနေစေ။ဟမ်။ဒီတစ်ခါလည်းမင်း30သိန်းယူရည်နဲ့။အဲ့ဒါဟိုလုပ်ငန်းကိုဆက်ရရင်တတ်တယ်။ဘူးလုံးလုံးကြာမှာဆို။ဟိုကျွန်တော်တို့တကယ်ချင်းနေဟိုအမြင့်ဝင်ဖန်ထဲထဲလက်မှတ်ကတယောက်ပိုင်းမန်လေးခဏတော့တူပြန်လိုက်ကျွန်တော်ပြန်ပြီးခဏခဏထုတ်နော်။ချစ်တယ်မလား။ဝိုင်ပြီးဘူး။ကဲ။မင်းလည်းပဲငါကခရင်နေငါပြစ်ပေါ့ကွာ။ပြစ်ရမယ်။မင်းကအဲ့ကြာလေးမွေးကြတာဟုတ်ကဲ့အေးငါကလေးငါပြရမဖဖေလေးကိုကြီးကလေးကြီးရှိနေတာကျွန်တော်တို့ကလေးလည်းချီပါဦးဖဖေညူလာလာကလေးကလေးပေါ့ပဲဝါဒီကြီးလေးဖဖေမလေးကျွန်တော်တူကြီးကိုချီခြင်းနေတာကျွန်တော်တူကြီးကိုဟာသားလေးအတူရချိုးလေကဘောဝခန့်ခန့်ကြီးဟဲ့လားအေးဟုတ်တယ်ကိုကြီးနဲ့တော်တော်တူတာပဲနော်တသက်ဟာနာနာလေးကိုစီးပြန်ဟာဟောညီမလေးတူလေးကိုခုချီရတော့ညူရတာနော်ငါတူကြီးကချောတော့တမီးချောတော့ကွာရုပ်ဆိုးရတယ်လွန်ရောသူ့ဘေးနဲ့တူလားမသိပါဘူးကွာဟောညီမလေးတူကြီးကိုကျလို့ညူးနေတယ်ညူးနေတယ်နော်ဟေးအတူကြီးရေကဟေးဟေးတမီးလေးကိုဟောတူမလေးကိုနာလာချင်မနော်။အော်ဖေဖေကျွန်တော်ပြင်သွားမှာမလို့ဟိုညုတ်ကလေးပြန်ကိုပြန်ကိုသွား။ရောရောဖေဖေမေးဖေဖေပြန်ချင်နော်။ခေါ်ခေါ်ခေါ်သွားမယ်။ရောရောဖေဖေမေးညုတ်ဖေဖေပြန်ချင်တော့အေးတော်တော်အေးတော်တော်မချဘူး။ဟုတ်တယ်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 အေးအေးဟုတ်ဘောဘောဘောအေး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 ဟုတ်ပြီဆုတ်တာ။လက်ကလေးဆုတ်တယ်ပြီးရတယ်နော်လား။ဒါဟုတ်အေးတူရသွားကြမယ်ကိုကိုချစ်လာခဲ့ခင်ဗျားတို့ပြောချင်တာကိုပြောပါခင်ဗျားတို့ပြောချင်နေတာကိုပြောရမယ်ကိစ္စဗဇတ်သေးကပြောလို့ကိုမထွက်ဘူးဖြစ်နေတယ်ဗျာကော်တိုက်တိတ်အောင်အောင်ကိုကောင်းနေတာကျွန်တော်ဒီနေ့ဘန်းကိုရောက်ခဲ့ပြီးပြီဗျာကော်တိုက်ခင်ဗျားလောက်ထားတာကြီးကျွန်တော်တို့အကုန်လုံးသိတယ်။အဲ့ဒါခင်ဗျားဘယ်လိုရှင်းမလဲတာပြော။ဒီမှာကိုခမောင်းတင်။ကျမရောက်ကြသက်ဆုံဆန်ပြားရှာထားတဲ့ပတ်စံ။မယိုးသားတဲ့လူလက်ထဲမှာဒိတ်ပဲမဲ့အဆုံးရှုံးမခံနိုင်ဘူး။ကျမကရှင်တို့ကုမ္ပဏီကိုယုံကြည်လို့လူကြီးလူကောင်းထင်ပြီးကျမရှယ်ယာဝင်ခဲ့တာ။မဖြစ်ဘူးမဖြစ်ဘူး။ကျမပတ်စံနဲ့အဆုံးရှုံးမခံနိုင်ဘူး။ကျမရှယ်ယာတွေအကုန်ပြန်ထုတ်မယ်။နေပေါင်းတော်ကြီးခဲ့။
ဒီကိစ္စကျွန်တော်ရှင်းပြပါမယ်ကွန်တိုက်ခင်ဗျားတို့ကျွန်တော်လည်းအသိခါကြတယ်ခင်ဗျားဘယ်လိုရှင်းမလဲဗျာကျွန်တော်တို့ခင်ဗျားကိုအားမနာနိုင်တော့ဘူးဗျာကျွန်တော်တို့မတိဘဲနဲ့ခင်ဗျားထုတ်ထားတဲ့ဘန်းငွေတွေကိုခင်ဗျားအမြန်ဆုံးပြန်ရှာပေးပါဟုတ်တယ်ကျွန်တော်တို့အမြန်ငွေတွေကိုအချိုးကျခွင့်မယ်ပြီးရင်ကျွန်တော်ရှယ်ယာကိုကျွန်တော်ပြန်ထုတ်မယ်ဗျာကွန်တိုက်ခင်ဗျားတို့လူမျိုးနဲ့ကျွန်တော်ဆက်ပြီးတော့လုံလို့တော့ဘူးကျွန်တော်ရှယ်ယာညာတော့ပတ်ပြီးပါကျမကိုကျမအမြန်လိုချင်တယ်နော်ကောင်းပြီကျမတို့ချင်တယ်ဟောကျွန်တော်လုပ်ပြီးပြီအပြစ်အောင်လုပ်ပြီကျွန်တော်လုပ်ပြီကျွန်တော်ပတ်စံလို့ဟာမင်းကတလို့ရပဲ20ပေးလीဟုတ်တယ်အဲ့ငွေယူတော့လောလောဆယ်လို့တောင်းတာလို့စကားပြောထားတယ်ဟိုထပ်လို့ထပ်တောင်းလာဟာမင်းကလည်းပြီးရပါကြလေးလို့ဟုတ်ကဲ့အခုကဘယ်လောက်ထပ်ပေးရမလဲ30ဟာများလာ ਈ လားမင်း90ကိုစီးပွားဖြစ်ကြံလို့ရှင်းနေပြီပါမဟုတ်တော့ဘူးမင်းကခင်ဗျာစကားမြိုက်တာဗျာဟိုမှာလုံငါစနေအဲ့တည်းကျွန်တော်ငွေလို့တယ်ဒါလုံငါပထမအဆင့်ပဲရှိသေးတယ်လုံးဝဒီလက်ကြည့်ချင်လာငွေထပ်လို့လာတယ်အဲ့ကျခမက်ချက်ကြောင့်ထပ်တော့ဦးမှာပြီးပြတော့ငါအခုကုမ္ပဏီမှာပြဿနာတက်လာငါစိတ်ကညစ်နေတယ်အဲ့တော့မင်းတစ်ဖက်လောက်ကြာမှာငါစိတ်ငြိမ်းမှာမင်းဒီစကားကိုပြောအဲ့ကျငါပြေးမယ်မပြေးဘူးမင်းကိုပြောမယ်ဟာခမက်ပြေးလဲပြေးလဲကျွန်တော်လာပြောလဲခုမှမှကျွန်တော်မျက်နှာပြတ်မခံနိုင်ဘူးကျွန်တော်တောင်းလာခမက်ပြေးရမယ်ကျွန်တော်ဖွင့်ပြောလိုက်ခမက်ပြဿနာတက်သွားမယ်နော်ကျွန်တော်တောင်းလာခမက်ပြေးရမယ်ပြေးရောအဖေလည်းမတည်သေးဘူးငါလည်းဘာအမွေးမှမရသေးဘူးနော်မင်းအခုဝေစုလာကွယ်ငါကုမ္ပဏီမှာစိတ်တည်ညက်လာရယ်နော်မင်းဒီစကားကိုနောက်တစ်ပတ်လောက်ကြာမှာငါခေါင်းအေးပြီဆိုမင်းပြောအခုငါလာမပြောဟာနေဦးဗျာခက်ပေးပြအောင်ပြောလာဒီကိစ္စခက်ပေးဗျာကျွန်တော်တောင်းတာပေးပါလောက်ပြောတယ်ပေးအောင်ပြောဗျာခက်ဗျာခက်ကျွန်တော်ထိုးထိုးလေကွာဟာကဲငါတက်တော့တက်တယ်ဆိုလို့ဖြီးပေးဘုံမင်းကျွန်တော်သူတစ်ခေတက်တာအောင်တိုင်းလာမင်းတို့ကောင်းကောင်းကန်နေလိုက်လားဒီနီယာဒီနီယာနေလိုက်ကြတာသိပါဘောအောင်လိုက်မင်းကမေးမယ်မမပြောစားဒီခလေးနေရာကြီးကဘယ်ဟာမင်းခလေးလဲကျွန်တော်မင်းမကြည့်တာကျွန်တော်သားပေါ့မင်းကူတဲ့ဒီငါ့ကိုလိန်နှုံးပဲလားမင်းအမှန်တိုင်းပြောမပြဘူးဆိုလို့ရှိရင်ငါသိချတာကမင်းပြောပြအာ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 ရှိတာလို့ရင်းနေကြတယ်ကိုတော်တဲ့မိကိုလို့တိုက်ရတာမခိုးတောင်ခိုးရတာတိုက်ရမကွန်းသာဆိုရင်တော့လေညို့လို့လို့ခံနိုင်မှာမဟုတ်ဘူးအဲ့ကလေးချင်းလဲထားတဲ့ကိစ္စကြီးကိုဘာဖြစ်ရောအကုန်ဖွင့်ပြောလိုက်ပါဘာဘုရားတခါပြန်ပြောစားဘုရားပြန်လဲနေလဲမနေနဲ့ဟမ်ယိုးနေ့နဲ့ချက်ခရီးရဘုခရီးလေဟိုပါလေးရညို့ပါလေးပါပြီဘာယိုးပြောစားတာညွေးသမီးပါဖေဒီလိုတော်ရက်ဆက်တော့ဘာလို့လင်ရလဲဒီလိုရှိမှာအောင်တိုက်ကရက်ပတ်စိတ်ကူကုန်မှာမောပါဘူးဟိုညိုညိုရှင်းပြပြစင်နော်ညိုလေးညိုဒီအသက်ရွယ်ချင်းဘယ်လိုတကားမှမလင်ရဘူးပါဖေအခုလိုခလေးချင်းလဲလာတာလေ
အကိုကြီးကြောက်ပါဟုတ်ပါတယ်ဖေသမီးလက်ဖေကိုကိုဖေတယောက်လို့ပဲရှုသေးပါတယ်ဖေကိုသမီးညာတာမဟုတ်ပါဘူးဖေဒီအေကိုအကိုကြီးမျက်နှာနဲ့သမီးမှလာနေရတာပါအကိုကြီးစကားကိုလုံးဆန်းနိုင်ဘူးသမီးမှအေအမရှိပါဘူးဖေအကိုကြီးကတော့သမီးလောက်ရတာပါသူတို့မိညာရမဟုတ်ပါဘူးအောင်ဆိုင်အောင်ဆိုင်မင်းတို့ညစ်ပတ်တယ်ကောင်လေသူကြသေးတာပေါ့ကွာကဲဘာသမီးညောက်သူစီစဉ်ထားတဲ့အတိုင်းပုံစံမပြတ်နေကြဘူးဒီကိစ္စကိုပဲကြည့်စီစဉ်သူမိဘညင်းနေတယ်ဟမ်ဇေယကမင်းပေါ်ကိုဆက်ဆံတာအဲ့ဒါငါတက်တက်ခိုင်းရတာမင်းဘလောက်ကပေါ်မှာညစ်ပတ်မလဲဆိုငါသိရင်တော့ခိုင်းရတာနားလေအဲ့တမီးရပပကြီးကိုချစ်ဩပပေးဆိုသူကနောက်တမီးအောင်တိုက်ပပချစ်တယ်မှားတယ်မင်းညစ်ပတ်ပြီငါတမီးကြီးဆွဲမထဲနဲ့ငါတမီးကြီးငါသားတယ်ငါ့ပုံမှာအကုတ်ဖြူစင်းနဲ့မိတယောက်ထဲတာညစ်ပတ်ဖိုင်အပေါ်တော့ညစ်ပတ်ချင်တဲ့ကောင်ငွေလင်တောက်ချင်တဲ့ကောင်ပပတော့ကြဟာပပလေကုသားဟိုအဲ့တော့ဒီမုံချုံမြချူပြောရတယ်ကျွန်တော်လုံးမယ်ဩပိဒါရိုက်ဘာမှရှောက်ပြောင်းနေတယ်ကွာဒါမေသားဟုတ်တယ်လေတာအောင်တားရေဟိုပိုးကြီးကမေးနေတယ်တတရဲ့ပြပြတတလားပြပြလည်းဟုတ်တယ်လက်ပြီးဆုံးလို့မျိုးပြောလိုက်ချမ်းကျမရဲ့တားပါလို့မပြောနိုင်ဘူးခေကောင်းလိုက်ဘင်းမရှက်ဘူးလားဟဲ့မင်းအခုတက်ကြည့်လိမ့်နေတော့မဲလားမင်းတို့လူကောင်းလို့တားတော်လားငါရှက်တယ်ကွာအဲ့တော့ငါကလေးနဲ့ငါမင်းပြေးစရာရှိရစီအကုန်ပြေးခဲ့မင်းတို့လူကောင်းမင်းနဲ့ငါဆက်မနေနိုင်ဘူးငါသမီးနဲ့ငါအိမ်ဘောဆင်းတယ်ဘယ်你要打你牛么？快点子呢，对不对？要打你牛么？快点来个娃，对不对？啊，对呀，啊，对呀，那别让我快点子呢。妈，丢了，没命了，你忙不？ရစမင်းညောင်အားလုံးစစ်စစ်ရဲကုန်ရပြီသူတို့တွေကတစိမ့်နေကြီးကွာမင်းနဲ့ငါနဲ့ကသားဖာရင်ပြောတာရှက်ကတ်ကူကသွားပေးချင်ကွာအခုကြီးညိုလက်တည်းအိမ်ပေါ်မှာမနေဘူးညိုသားလို့ညိုကောင်းလို့ညိုလက်သွားတော့မယ်ခင်ရပွဲလို့လည်းညိုတပြားမှမယူပပယ်ကိုလည်းညိုခေါ်သွားမယ်ပပယ်ကိုလည်းအော်ဒီအိမ်ပေါ်မှာညိုလုံးဝမတားခိုင်းနိုင်ဘူးပပယ်ကိုညိုကျေစုဆက်မယ်အခုကြီးအေးဒီကိစ္စရလာပြီပဲကောင်းတယ်ကောင်းတယ်ဝါရမလေးဘသူမှမရှိမှာမျိုးရယ်အကိုကြီးရယ်တမီးရယ်နေပဲဒီအိမ်မှာမနေဘူးဒီအိမ်မှာကျမရှင်နေနေခဲ့သူတို့တော့တို့ကျမဖြစ်သွားမှာတော့အဖြစ်မခံနိုင်ဘူးတော်ရရှင်ရှင်လို့ယောက်ျားမျိုးမြင်ကိုမမြင်ဘူးတွေ့ကိုမတွေ့ဘူးရှင်မအဲ့လိုသိမျိုးရှိခဲ့ရင်စားရရှင်ကျမမယူခဲ့ဘူးဒီလိုစိတ်မျိုးရှိရဲ့လူကဒီကလေးရဲ့အဖေမဖြစ်စေရဘူးကျမသမီးကိုရှင့်နားမှာထားရှင့်လို့ရုံမာတဲ့အချိန်နဲ့ကိုးသွားလိုက်မယ်ကိုအောင်တိုက်ရဲ့ကျမသမီးကိုရှင့်နဲ့မထားခဲ့နိုင်ဘူးကျမလည်းရှင့်နဲ့မနေနိုင်ဘူးရှင့်သိမ့်မတ်တဲ့အမွေရေထဲမှာရှင့်ကြောက်ထဲနေခဲ့တော့ဟာရှင့်နေရောနေကြောင်ပပပပကလေးလေးပပမကောပါနဲ့ညောမတော်တော့ကွာညီမလေးမမျိုးတော့ကိုကြီးဒီမှာတယောက်ချင်းမနေရပါဘူးမနေနိုင်ပါဘူးပပကျွန်တော်အမားလို့တာမဟုတ်ဘူးကျွန်တော်ပြန်လာရင်စူးစက်တက်ကိုရောရှောက်လို့တာကဲဒီစိတ်ကိုမကြိုက်ဘူးဆိုရင်ကျွန်တော်ပြင်လိုက်မယ်အဲ့ကောင်ကသိကြရဲ့ပပအမားလုပ်ပြီးတော့ကျွန်တော်မှားပါလေလို့ဝန်ခံတာမသေးကြဘူးနော်နောက်တော့ကသူအမားထပ်လုပ်ချင်လို့မှကျွန်တော်အမားလုပ်မယ်ဆိုရည်ရွယ်တာမဟုတ်ဘူးကျွန်တော်လုပ်တာမှားသွားတာအမားလုပ်တာမဟုတ်ဘူးကျွန်တော်လုပ်တာမှားသွားတာပပတို့ပြောတော့ကျွန်တော်ခံနိုင်တယ်ဘာမှကိုမဖြစ်ဘူးပပခဏလာပြောကျွန်တော်ဘာမှကိုမဖြစ်ဘူး
ခုမမိုးပေါ်တာကျွန်တော်ခံမှုမခံနိုင်ဘူးရှင်းလို့စိတ်မျိုးရှိမှန်းသိရင်ကျမအစားရမယူဘူးတဲ့ရှင်းလို့ရုံမာတဲ့စိတ်မျိုးကျမသမီးလေးစီကိုကူးသွားရင်မွေးတဲ့အမေရင်ကြောတဲ့ကျွန်တော်ဘာမှတောင်းလို့မရတော့ဘူးပေါ့ပါရဲ့အဲ့တော့ကျွန်တော်ဒီစိတ်တွေကိုကျွန်တော်ထုတ်လိုက်ပြီမရှိတော့ဘူးကဲကျွန်တော်ဘသူ့ကိုရှောက်လိုက်တယ်ပြောပါပါလို့ယုံအောင်ဟုတ်ရလားကိုကြီးညိုတို့ဒီမှာဆက်နေလို့ဒီလိုပဲဆက်ဖြစ်နေအောင်မယ်ဆိုရင်ကြက်တနာတွေကပိုဆိုးမှာကိုကြီးကကိုကြီးတိတ်ကြတယ်နော်တမီးလေးရှေ့ရရှိသေးတယ်မမျိုးရဲ့မိငါ့ကိုပြောလိုက်တဲ့စကားကုံသွားပါပြီလုံလောက်ပါတယ်ရှင်းလို့ရုံမာတဲ့စိတ်ပြုတ်ဒီကလေးအဖေမဖြစ်သင့်ဘူးဆိုတဲ့စကားငါဘာမှတုံးလို့မရတဲ့လူဖြစ်သွားပြီအဲ့ဒီစကားကုန်သွားပြီငါအဖေတယောက်နေနဲ့ငါမခံနိုင်ပါဘူးဒီစကားလေးကငါခံနိုင်ပါဘူးတပင်းရဲ့အတွက်ဒီတဲ့ခိုင်တဲ့စကားဘာသာပြောပြရမလဲဘာသာပြောပြရမလဲငါပြောနေတယ်ပြောငါပြော